ုံးပဲသင်္นานစတင်နေအောင်နော်သင်္นานစတင်ခင်မှာတရားရဲ့ပန်းရှင်ဖြစ်တဲ့ဘုရားရှင်နမောတတ္တ3ကျင်ကျော်ဆိုပြီးတော့ရှိကိုပူဆုံးဖို့မြော်မှန်လျှော့ခရောင်းချပါစို့နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံသင်္นานသူသင်္นานသားများအားလုံးမင်္ဂလာပါဒီနေ့2020ပြည့်စနေလပိုင်း19ရက်စနေနေ့ဝိသုဒ္ဓိမေဒုတိယဆင်းစာအုပ်ဆိုင်မျက်နှာ233ဒီနေ့ဘက်ကဦးဇင်းတို့ပြောခဲ့တဲ့နှမဆိုရင်ဟိနာသရဝါပဏိတသရဝါစသည်တို့ရဲ့အဖွင့်ဆိုတာလေအဲ့ဒီမှာမိမြတ်တာယုံညံ့တာဘာကြောင့်ဖြစ်တယ်လဲဆိုတာအကြောင်းတရားကြည့်မယ်ဆိုရင်လောဘဒေါသမောဟပါပဲအဲ့ကြောင့်လောဘဒေါသမောဟမရှိအောင်လုပ်လို့တော့မလွယ်ဘူးပေါ့နော်ဒါပေမဲ့မကြည့်အောင်လို့တော့ရတယ်မရှိအောင်ဆိုရင်သူတို့အရတမအရတဖို့ရမှအကုန်ပြုတ်မှာအရတမအရတဖို့မရမခြင်းကတော့လောဘဒေါသမောဟရှိနေမှာပါပဲဒါပေမဲ့လောဘဒေါသမောဟရှိလို့အောက်တန်းကြတာမျိုးဘယ်တော့မှဖြစ်စေနဲ့လောဘဒေါသမောဟမထိရင်ပါဖြစ်လာဆိုတော့ကြီးလာတာဘုရားကနေပြီးတော့ဝိရိယနဲ့အားစားပြီးလိုရတဲ့အထက်မှာလောဘဒေါသမောဟကိုကြည့်အောင်လုပ်ဖို့မဟုတ်ဘူးအလောဘအဒေါသအမောဟဆိုတဲ့ကုသိုလ်တွေကိုကြီးအောင်ပွားလုပ်ခိုင်းတာအဲဒါကြောင့်ဩပနနံကုသလနံဘိန်ယောဘာဝါယဝါယံဘောလောဘိတာကုသိုလ်ရှိမဲ့ဆိုရင်တဲ့ပွားလာအောင်ထက်ထကြိုးစားပါအဲဆိုရင်ကုသိုလ်ပွားအောင်လုပ်ရင်အကုသိုလ်ကပါသွားတယ်အကုသိုလ်ပွားအောင်လုပ်ရင်ကုသိုလ်ကပါသွားတယ်ဒါထုံးစံတစ်ခုပဲအဲဒါကြောင့်ကိုယ့်ရဲ့ဘဝနဲ့ပတ်သက်ပေါ့နော်နေကြတဲ့ဘဝကိုမပန်းခြင်းဘူးနေကြတဲ့ပန်းဝတ်ခြင်းမှာမနေခြင်းဘူးဆိုရင်ကိုယ့်ရဲ့စိတ်ကိုမြင့်တင်ပြီးနေဖို့လိုအပ်ပါတယ်နော်အခုဒိဗ္ဗဇခုဉာဏ်နဲ့ယထာကမ္မပကဉာဏ်တို့ရဲ့ထူခြားချက်ဘာကွာလဲပေါ့လေငရဲဘုံမှာကြည်စွာသောဆင်းရဲဒုက္ခကိုခံစားနေရတဲ့ငရဲတရားတွေကိုရှုမြင်တာဟာဒိဗ္ဗဇခုဉာဏ်ရဲ့ကိစ္စတစ်ခုပါပဲတဲ့ငရဲမှာဒုက္ခခံရတဲ့သရဝဟာဘယ်ကုအကုသိုလ်ကံကြောင့်ဒီလိုဆင်းရဲတဲ့ဒါမျိုးကိုခံရတာလဲလို့နှုံသွင်းဆင်ခြင်တဲ့အခါမှာအဲ့ဒီငရဲသားပြုလုပ်ခဲ့တဲ့ကံဟာညံမှာထင်ပေါ်လာတာယထာကမ္မပကတဲ့ဒါရှင်းရှင်းလေးပဲမြင်တာကဒိဗ္ဗစကုပဲဘာကြောင့်ဆိုရင်သိရင်ဘာကြောင့်ဆိုတာသိရင်ယထာကမ္မပကပဲအဲ့ကြောင့်သူကအောက်ဆုံးသူပြောလိုက်တယ်ငရဲငရဲခံရတဲ့သရဝမြင်တာအဲ့ဒါဒိဗ္ဗစကုဒါပေမဲ့မြင်ုံမဲ့မြင်တာတော့ဘာကြောက်ဆိုသူမသိဘူးကြထကံမှုကကြအဲ့လိုမဟုတ်ဘူးဗျာဒီလူငရဲရောက်နေတယ်မသိခင်ကအကုသိုလ်ထဲမှာဒေါသတော်တော်များလောက်ခဲ့တယ်ဒီခါနေ့ထိမလျှော့နိုင်ပဲနဲ့ဇောထဲမှာပါလာတဲ့ဒေါသကြောင့်သုတိကြခဲ့တဲ့ပုံကုန်မှုလို့ရဲကြားရတာအကြောင်းကိုပါသိတာအဲ့ဒီလိုပဲတဲ့အထက်နှက်ပြေမှာနေလုံဥယင်မိတ္တကဥယင်ပြုတကဥယင်တွေကိုမြင်တာကြီးစွာသောနတ်စီစဉ်တွေကိုခံစားနေရတာကိုမြင်တာဟာဒိဗ္ဗစကုဉဏ်ရဲ့ကိစ္စပါပဲတဲ့အဲ့ဒီနတ်တွေပြုလုပ်ခဲ့တဲ့ကံကိုသီးကျင်လို့ဆင်ကျင်နှုံးသွင်းတဲ့အခါနတ်တွေလှုပ်ထားတဲ့ကံဟာညမှာထင်ပေါ်လာတာမျိုးဆိုရင်တော့ယထာကမ္မဘကကိစ္စပါပဲတဲ့ဒီလိုမျိုးဒိဗ္ဗစကုနဲ့ယထာကမ္မဘကထူးခြားပါတယ်တဲ့ဒိဗ္ဗစကုထက်ယထာကမ္မဘကပို့ပြီးတော့ကောင်းတာပေါ့ပြန်လာလွယ်တယ်လေဟိုကမြင်မဲ့မြင်တော့ဘာကြောင့်မှမသိအထင်သေးသေးမသိနဲ့နားမလဲအထင်ကြီးသေးမကြီးနဲ့
နားမလဲဘူးအတိတ်ကဘာကုသိုလ်ကံတွေလုပ်ခဲ့လဲဆိုတာ तू နားမလဲတယ်လို့အတိတ်ကဘာအကုသိုလ်လုပ်ခဲ့လဲဆိုတာလည်း तू မသိနိုင်ဘူးဒါမှမဟုတ်ယထာကံမူကကြအဲ့လိုမဟုတ်ဘူးကြည့်လိုက်တဲ့အခါမှာဩအခုလိုမျိုးစီစဉ်ဥစ္စာချမ်းသာမြတ်ကိုခံစားစံစမ်းနေရတာဟာအတိတ်ကကုသိုလ်လုပ်ခဲ့လို့ပဲအဲ့ဆိုတော့ဗျာဒီဘဝမှာဘလောက်ပဲမကောင်းတဲ့လူနဲ့ပေါင်းပြီးတော့ချမ်းသာတယ်ပြောအတိတ်ကကုသိုလ်ကရှိလို့ချမ်းသာဆိုတော့သူသိသွားတယ်အဲ့လိုမဟုတ်ဘဲနဲ့ပေါင်းလို့သာချမ်းသာရတာကွာပေါင်းနဲ့ချမ်းသာတာမဟုတ်ဘူးခင်ဗျာပေါင်းနဲ့သာချမ်းသာခြင်းဆိုရင်အဲ့ဒီတတိယကားကိုမောင်းပြီးတဲ့ driver ချမ်းသာရောပေါ့နေတဲ့ပေါင်းနေတာပဲလေဟုတ်ပြီနော်ဒါကွဲပြားချမ်းသာမှုအဲ့မှာ dose right မြေပုံမကောင်းတဲ့အကျင့်ဟာ dose right ဒုကမကောင်းတာလေ strike ကအကျင့်လေမကောင်းတဲ့ခြင်းက dose right တဲ့ကိလေသာအပေါင်းနဲ့ရှိတဲ့တဲ့ပျက်စီးတဲ့အကျင့်ကို dose right လို့ခေါ်ပါလေတဲ့ကိလေသာကမကောင်းတဲ့နဲ့ကိုထုတ်ပေးတာမကောင်းတာလုတ်တဲ့ပုဂ္ဂိုလ်တယောက်ကိုကောင်းတယ်လို့ပြောတဲ့လူကယူနေလို့ပဲပုတ်တဲ့ဟာကိုကောင်းတယ်ပြောမဖြစ်နိုင်ဘူးလေမကောင်းတာမကောင်းတဲ့နဲ့မမြင်ရမှာအဲ့ဆိုမကောင်းတာလုတ်တဲ့ပုဂ္ဂိုလ်တယောက်ကိုကောင်းတယ်လို့ချီးမွမ်းနေရင်သူထက်ပိုမကောင်းတာလုပ်နေလို့ပဲအဲကြောင့်သူတော်ကောင်းဆိုတဲ့စကလုံးကိုပေါ့နော်ဘုရားပြောထားတယ်သူတော်ကောင်းတွေကကြည့်ရမယ်ဆိုရင်မြုံမုံတော့ဖြစ်တဲ့အပြစ်ဖြစ်နေပါစေမလုပ်စေနဲ့မလုပ်ပါနဲ့နာစာခௌဒမာစရိကိဉ္စီယေနာဝေညုပရိဥပဝရေယုံဆိုတာဝေညုဆိုပညာရှိတယ်ဥပဝရေယုံအပြစ်ပြောခဲ့မဲ့ဆိုရင်နာစာခௌဒမာစရိသေသေးလေးတောင်မလုပ်ပါနဲ့ဒါမဲ့တီကြီးလောက်တာကိုသူလုတ်ပိုင်ခွင့်ရှိလို့လုတ်တာပါကွာလို့ချီးမွမ်းနေရင်သေးကြတယ်ဒီလိုမကောင်းလို့ပဲထုံးစံပဲအဲ့ဒါသူကပြောပြတာကိလေသာပုံနဲ့ကပျက်စီးတဲ့အခြင်းအကြောင်းဘာခေါ်ဒုစရိုက်ပဲလေလောဘကြောင့်ဒေါသကြောင့်မောဟကြောင့်ချီးပွားနေတဲ့ပုံကိုလောကမှာရှိပါတယ်ဒါပေမဲ့အတိတ်ကလောဘဒေါသမောဟလောက်ခဲ့လို့ဒီဘဝမှာချီးပွားတာမဟုတ်ဘူးနော်ကုသကံကုသကံပဲအကုသကံအကုသကံပဲကုသမကောင်းတဲ့ကျိုးမပေးနိုင်သလိုအကုသကောင်းတဲ့ကျိုးမပေးနိုင်ဘူးဒါပေမဲ့ရှင်ဗျာဘာဖြစ်လို့များဒီဘဝမှာကောင်းရောင်းကောင်းဝင်နေမချမ်းသာကြတာလဲမကောင်းတာလုပ်တွေချမ်းသာလေဘာကြောင့်ဖြစ်နေတာလဲဒါရှင်းရှင်းလေးဝိရဒီမပါတဲ့ကုသိုလ်ကိုလုပ်ခဲ့လို့အဲကြောင့်မိစ္ဆာအာဇီဝနဲ့အသက်ရှင်သန်ကြရတယ်ပြီးတော့ဒူစရိုက်နဲ့အသက်ရှင်သန်ကြရတယ်မကောင်းတာမကောင်းတဲ့ကြိုးပေးမှာပဲလေကောင်းတာကောင်းတဲ့ကြိုးပေးမှာပဲဒါပေမဲ့ကောင်းတာကိုလုပ်တဲ့အချိန်တုန်းကမကောင်းတာပါခဲ့လို့ဥပနိဒေယပစ္စည်းကြည့်လေပထမရင်ထုံးစံမှာသူကထုတ်လိုက်ပြီဆိုရင်အာရမဏဥပနိဒေယကမ္မအဋ္ဌိလေးပစ္စည်းပဲရှိတယ်သူအာရုံပြုတာကမှားတာလေဖျားတရားသံဃာယတနာသုံးပါအာရုံပြုပြီးမှကုသိုလ်လုပ်ပါဆိုတာကုသိုလ်မလုပ်ခင်ကပဲသူအာရုံပြုတာလုံးနေဆက်မှာအာယုံမပြုမိဘူးအဲ့ဆိုတော့ဥပနိဒေယပြောင်းသွားတာပူရိမာပူရိမာကုသလဓမ္မပိစိမနံပိစိမနံကုသလဓမ္မနန်းနေတော့အာယုံပြောင်းတာ ਨੇ ပူရိမာပူရိမာကုသလဓမ္မပိစိမနံပိစိမနံအာကုသလဓမ္မနံဖြစ်သွားတာအဲ့ဆိုရင်ကံကပြောင်းသွားတာလေကံပြောင်းတော့ဘာဖြစ်လဲအတ္တိအကျိုးအပေးမှာရှိနေတဲ့ပေးမှာအဲ့ဒါကိုလူတွေကမသိတော့လေအဲမကောင်းတာလောက်တာဘယ်သူသိတာမှန်လို့ကွာမထူးပါဘူးကိုဖြစ်ကိုခံကြတာပေါ့ကွာအဲ့လိုလုပ်ပြီးတော့လေကိလေသာပုံနှံတွေ ਨੇ ပျက်စီးတဲ့အကျင့်ကိုကျင့်ပြီးတော့ဘောကဖျက်ဆီးကြတာသိသနာကိုပေါ့လေဝိသကပြောတဲ့စကားထဲမှာပေါ့နော်ဒုစရိုက်လုပ်တဲ့ပုဂ္ဂိုလ်မပြောသေးဘူးသူဟာပုံညာကရိယာမလုပ်တဲ့ပုဂ္ဂိုလ်ကတော့မှပြောတဲ့စကားကြည့်အောင်အရိယာတွေရဲ့ပါဇက်ကထွက်တဲ့စကားကိုလေသူရဲ့ယောက်ခမကြီးမိဂါရတထေကြီးကနေပြီးတော့ဆုံးခံကြွားလာတဲ့ယဟန်ကိုဆွမ်းလောင်ဘူးဆဲရမဟုတ်ဘူးနော်အပြစ်ပြောတာမဟုတ်ဘူးယိုယိုလေးပဲကုသိုလ်မလုပ်ဘူးအဲ့ဒီကုသိုလ်မလုပ်လို့
ဝိသကပြောတာအဟောင်းစားအခုသလုံးနဲ့ဘယ်လိုလုပ်မလဲစဉ်းစားလို့မရအရိယတို့ရဲ့မျက်လုံးထဲမှာဒုစရမလုံးရုံနဲ့မရဘူးတဲ့ပုံညာကရိယာအခုသူလည်းလုံးနေရတယ်အဟောင်းကိုစားရင်ကုံသွားရင်ဘယ်လိုလုပ်မလဲစဉ်းရမှာပေါ့ဟုတ်ပြီနော်အဲကြောင့်ပြင်ထားရတယ်ဗျဒီလောက်စားတွေသိမ်းပြီးတော့ဗျာသူများအောက်ကိုကြာသွားမယ်ဆိုတော့မဟုတ်သေးဘူးဗျတော်တော်လေးတော့မဟုတ်သေးဘူးပေါ့နော်ကိုင်ကာယဒုစရိုက်မီပေါ့ကိုဖြင့်ပြုလုပ်တော့ဒုစရိုက်ဒီကာယဒုစရိုက်ကိုနဲ့လုပ်တဲ့မကောင်းတဲ့အလုပ်ကိုကာယဒုစရိုက်လို့ခေါ်တာပေါ့တနည်းတဲ့ကာယဒေါရမှာဖြစ်ပေါ်လာတဲ့ဒုစရိုက်ကိုကာယဒုစရိုက်လို့ခေါ်တာပေါ့တဲ့အရိယနဲ့ဥပဝါရကအရိယဥပဝါရကဆိုတာကိုသူကဖွင့်ပြတယ်ဦးဇင်းတော်မှာပါးစပ်ရှိတယ်နော်ကောင်းတာကိုပဲစားခြင်းနဲ့ဒီပါးစပ်ကကောင်းတာပြောတတ်ဖို့လိုတယ်ကြည့်လာမယ်အရိယဥပဝါရကအရိယနဲ့ပတ်သက်ပြီးပြောမိမှားတဲ့စကားတွေဆိုတာဘယ်လိုဟာလဲသိဖို့လိုတယ်ပါးစပ်ရင်မပြောဖို့ကြည့်ရအောင်ဗျာအရိယဥပဝါရကံတဲ့ဖေယားပစ္စည်းကဗုဒ္ဓနဲ့တပည့်သာဝကအရိယပုဂ္ဂိုလ်တို့ကို၎င်းအောက်ထဆုံးသောတပန်လူဝတ်ကြံကို၎င်းအဆင်ပြားသောတပန်တမအောက်ထဆုံးတဲ့လူဝတ်ကြံကိုဘယ်သူရှိလဲဆိုဥစဉ်တို့အခုခင်မှာတော့မသိရဘူးပေါ့နော်ဘုရားလက်ထက်ကသိခဲ့တာအများကြီးပဲနာရပင်မမိသာရဝိသခာလူတွေကသူတို့ခဲ့တယ်ဘယ်လိုပြောမှမသိဘူးဝိသခာသောတပန်ဟိုဗျာအမလေးသောတပန်သာပြောတာမွေးလိုက်တာလေကလေးများလိုက်လားတဲ့ပြောရတာသူတို့မို့လို့ပစံမှုလေသူကဒေတိကိုသာပယ်တာလေလောဘပယ်တာမှမဟုတ်တာလောဘဒေတိမာနလောဘအုပ်စုဆိုသူတို့တိပုံမရအောင်သူတို့ခက်တယ်ဗျာစကားလွယ်လွယ်ပြောတယ်အောက်ထဆုံးသောတပန်လူအရိယာပုဂ္ဂိုလ်တောင်မှဒီလူမှာယံတရားမရှိယံတရားမရှိကိုချင်းတရားမကောင်းတာပေါ့ဒီလိုဟာယံမဟုတ်ဒါယဟန်ဟုတ်တာကိုယံမဟုတ်ကိုချင်းတရားကောင်းတာကိုချင်းတရားမကောင်းစသည်ဖြစ်ပေါ့နော်တိလံပြည့်စည်ကြောင်းအမှုအန်တိမဝထုနဲ့ဖြစ်ဖြစ်တဲ့အကျိုးစီးပွားပြည့်စည်ဆိုးရိုးစီလို့တဲ့အတွက်ဒီလိုမှာဇန်တရားဝိမောကတရားမေတ္တရာဖို့တရားမရှိစသည်ဖြစ်ဇန်တရားစသည်တို့ရဲ့ဂုံကိုဖြစ်စီခြင်းဂုဏပရိဒန္ဒနာဒါတခြားမဟုတ်ပါဘူးသူများရဲ့သူ့ကိုကြီးညိုသွားမှာလှူမှာကိုဆိုရင်တော့လက်ကားပါကွာဘာမှအကျဉ်းကောင်းတာမဟုတ်ဘူးသူလိုကိုလိုပါပဲဆိုတော့သူပြောမိတာမျိုးမလို့ရဘူးတဲ့ဒါကြတော့ဂုဏပရိဒန္ဒနာသူရဲ့ဂုံသိက္ခာကိုချရာရောက်တယ်ပထမကြတော့အန်တီမဝတ္ထုယဟန်ဟုတ်တော်ယဟန်မဟုတ်ဘူးနောက်တစ်ခုကဂုံသိက္ခာရှိတာဂုံသိက္ခာမရှိဘူးအဲ့လိုသူပြောတာဆွဆွဲတာဆဲရည်တာကဲရရှုပ်ကြတာအဲ့ဒီအလုပ်တွေဟာတဲ့အရိယပဝါဒကံထိုက်တဲ့အမှုတွေပါပဲတဲ့အရိယပုဂ္ဂိုလ်မတိတိမတိတိတဲ့ဆော့ဆော့ကဲရရှုပ်ချောင်းဓာတ်ကိုလုံးမိမဲ့ဆိုရင်ကံထိုက်တာပါပဲတဲ့ရှုံးတာပဲပြောမတိလို့ပါဆိုဆင်ချင်ပြီလို့မြင်ရတော့ကံမှာဆင်ချင်မရှိဘူးမလုံးမိအောင်သာထိန်ရတာအဲ့ကြောင့်အဝိဇ္ဇာဆိုစကလုံးကယမ်းနေတာမဟုတ်ဘူးသင်္ခါရကို produce လုပ်ဖို့အတွက် तू က ready ဖြစ်နေတာအဲ့ကြောင့် तू ကြောင့်ကိုကသိရတယ် तू ကြောင့်ကိုကမသိတော့ तू နောက်ကိုပါပန်သွားတာဗျ तू ကသစ္စာလေးပါလေ तू မသိအောင်လုပ်တယ်အတိတ်အနာဂတ်အတိတ်နာဂတ်ပြီးတော့အကြောင်းအကျိုးဆက်ဆက်ပုံလေ तू မသိအောင်လုပ်တော့ရှစ်ချက်စလုံးကိုကမသိထားဘူးလေကံကောင်းတယ်စာပေသင်ထားတာသစ္စာလေးပါလေးကိုအကြံမြင်သိထားတာပေါ့နော်ဒုက္ခသမုဒယနိရောဓမဂ္ဂပြတော့ပုပ္ပန္နောအတိတ်ဆိုရှိတာပဲအပ္ပန္နောနာဂတ်ဆိုရှိတာပဲပုပ္ပန္နပ္ပန္နောအတိတ်ရောနာဂတ်ရှိတာပဲပရိစ္ဆာသမုပ္ပန္နောအကြောင်းကြောင့်အကျိုးဖြစ်တဲ့သဘောတရားတွေရှိတာပဲမကောင်းတဲ့အကြောင်းတွေမကောင်းတဲ့အကျိုးပြီးမယ်ငါတော့မကောင်းတာမခံကျင်မှုဆိုရင်ကောင်းတာလုံးမဖြစ်မှာဩဒီလောက်တော့သိထားရပြန်ခက်တာကအရိယပုဂ္ဂိုလ်မသိသိမသိသိတဲ့မသိအောင်လုံးမအဝိဇ္ဇာလုံးပဲအဝိဇ္ဇာမသိအောင်လုံးထိုင်ရင်သင်္ခါရပြောဖြစ်သွားတာအဲကြောင့်ပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိသံပိသင်္ခါရရတယ်။ကာယသင်္ခါရဝေစီသင်္ခါရမနောသင်္ခါရရကြိုက်သလိုပြော။ကံပဲ။အဲဆိုရှုံးပြီပေါ့။ပါဇံမစိုးတာအကောင်းဆုံးပဲ။အာနိယကုန်းတော့ဘွာ။ဘာလို့ပွားစီပွားစီပြောနေမှာတော့ရှုံးတာပေါ့နော်။
အဲ့ဒီအရိယဘာဝရကံဟာတဲ့အနန္တရကံနဲ့အလားတူတဲ့အလွန်ဝန်လိတဲ့ကံမျိုးတဲ့ပင်စန္ဒရကံလိုပဲတဲ့ပင်စန္ဒရကံတော့မဟုတ်ဘူးပေါ့နော်ပင်စန္ဒရကံနီနီတိတ်ပြစ်ကြည့်တာပေါ့တဲ့နတ်ပြည်ကိုလည်းတားတယ်တဲ့အရိယမက်ကိုလည်းတားတယ်နတ်ပြည်ကိုတားတယ်ဆိုတော့ဗျာကောင်းတဲ့ပုံရောက်ဖို့မလွယ်တော့ဘူးပေါ့အရိယမက်ကိုတားတယ်ဆိုတော့နိဗ္ဗာန်ဝေးပြီဒါကြောင့်မို့အထူးရှောင်းကျင်းသင်ဤတဲ့ special ကိုမှားတာဗဇက်မစောကြနဲ့အထူးအဖြစ်လူဟာအရိယဆိုတာသိဖို့ခက်တယ်သူ့လိုကိုလုံးမလို့ဒါမဲ့သင်္ကန်းဝတ်တွေတော့သွားမထိနေဗျာဥစဉ်မြဲတဲ့တိုက်တွန်းနေဥစဉ်ပရိသတ်ကိုဆိုရင် तू မှားနေပါစေ तू ပြင်းနေ तूဒါပေမဲ့ကိုတီးတော်ကသူမှားတာဟုတ်ပဲကိုတီးခဲ့တာသူကောင်းပြီးတော့ကျင့်တယ်ဘောကမသိဘူးဒါပေမဲ့အဲ့ဒီမှားခဲ့တာဥပမာဆိုပါဦးဗျာ2015လောက်မှားခဲ့တာကိုတီးတာအဲ့2015 2016လည်းပြောနေတော့2019လည်းပြောနေတော့2018လည်းပြောနေတော့2019လည်းပြောနေတော့2020လည်းပြောနေတော့ဘောကပြောင်းလဲသွားပြီမြင်းနဲ့ပြောင်းလဲနေဆိုမမေ့နဲ့တော့အင်္ဂလိပ်မာလာမကောင်းကြောင်းတော့ပြောနေမယ်ဆိုရင်သစ္စာလည်းမထိုက်ဘူးနိဗ္ဗာန်လည်းမရဘူးအင်္ဂလိပ်မှာကမှားခဏမှန်တယ်လေ။ဟန်ပြီးခဲ့ပြီ။ပြီးတော့ကိုပြီးတဲ့အချိန်တိဖို့လိုတယ်။ဒါဆိုရှင်မင်းသူကောင်းတယ်မကောင်းတာတိရောမသိနိုင်ဘူးဖေ။အဲ့ဆိုမပြောနဲ့တော့လေ။မသိနိုင်မပြောနဲ့။မသိနိုင်ဘူးဆိုပြီးတော့သွားပြောနေကိုရှုံးတာပေါ့။ခက်တယ်ဗျ။အဲ့အထူးရှောင်ခြင်းသင်တယ်တဲ့။အဲ့မှာမေးထားဖို့တယ်။အရိယပါဝါဒကံထိုက်တဲ့ပုဂ္ဂိုလ်တွေမရနိုင်တဲ့အကျိုးตาမြင်တဲ့အပြည့်အဲ့ဒါနတ်ပြည်ကိုတားမြင်တယ်အရိယမက်ကိုတားမြင်တယ်တဲ့မရတာတော့နတ်မဖြစ်နိုင်ဘူးအရိယမဖြစ်နိုင်ဘူးမိထားတယ်နော်ဟောဝေဇီကံအတော်ကိုပြင်းထန်တာဟိုဖရာလောင်းကိုတည်းကဖရာမဖြစ်ခင်ကတည်းကကြုံခဲ့တဲ့အတွေ့အကြုံနဲ့ဝေဇီကံကိုမကျွတ်တော့ဘူးတားမြင်ခဲ့တာလူရန်သိပါတယ်ဗျာ6နှစ်ခံရတာစဉ်ကမစဉ်းစားရဘူးဒါတော့မှဖျားဖြစ်မဲ့လူနော်တကယ်လို့တဲ့ဒီကံမျိုးကိုကျွတ်တော့မိမယ်ဆိုရင်အပြစ်ဖော်ပြပြီးဝန်ချကတော့တောင်းပန်မယ်ဆိုရင်တော့ပျောက်ကင်းနိုင်တယ်တဲ့ဒါအားသာချက်တစ်ခုနန္ဒရကံကြတော့မရဘူးနန္ဒရကံကြတော့စဉ်ကိုစဉ်သူကဂရုကံမို့လို့ဂရုကံနီနီသူကကြီးလေးတာမှန်ပေမဲ့သူ့မှာအားသာချက်ကတောင်းပန်ရင်ပြောင်းနိုင်တယ်တဲ့အဲကြောင့်ကိုရဲ့စိတ်ထဲမှာပဲဖြစ်ဖြစ်ကိုပြောမိတာမျိုးရှိတာပဲဖြစ်ဖြစ်တောင်းပန်လိုက်ပါဗျာတောင်းပန်နေနေဥစဉ်တော့ပါရာဇိကံတဲတော့တွေ့ရတယ်ကိုကနေပြီးတော့အခုလိုမျိုးပေါ့နော်အရိယလို့သမှတ်ရတဲ့ပုံကပဲဖြစ်ဖြစ်တန်ခါဂိုင်းဝင်ဖြစ်ဖြစ်တရားရောက်ကိုပြန်မှန်ပြီးတဲ့ဆိုရင်ရှင်းနိုင်မယ်ဆိုရင်ကိုတန်သွားတောင်းပန်ပါကိုတန်သွားတောင်းပန်မဖြစ်နိုင်ဘူးဆိုရင်ကိုးစားတောင်းမှန်တယ်။ဟုတ်ပြီသွားတောင်းမှန်တဲ့အခါမှာအဲ့ဒီပုံကအဲ့ဒီနယ်မှာမရှိဘူးဘယ်ပြောင်းသွားမှန်းလဲမသိဘူးဆိုရင်အဲ့ဒီနယ်မှာသူ့ကိုတိတဲ့ဂုံရှိတဲ့ပုံကစီမှာတောင်းမှန်ခဲ့လိုက်တကယ်လို့အပြစ်ကျွတ်လို့ခံရတဲ့ပုံကသီသွားခဲ့မဲ့ဆိုရင်တဲ့မြုပ်ထားရင်မြုပ်တဲ့နေမှာသွားရင်တောင်းမှန်ပျောက်တယ်သေးသွားရင်သေသွားတာကိုအမြင်ပြုပြီးတော့တောင်းမယ်ပျောက်တယ်တဲ့အဲ့ဒါကြည့်သွားပြင်မာနကင်းရင်အပြစ်ကင်းလွယ်တယ်ဆိုတာတွေ့ရတယ်အခုကြည့်အဲ့ဒီအရိယဘာဝတကံဟာကုစားလို့ရနိုင်တယ်ဆိုတာသူကတရကပြတယ်မထေကြီးတစ်ပါးနဲ့ယဟန်ငယ်တစ်ပါးဟာရွာတရွာတို့အတူတကွဆုံးခံထွက်ကြတယ်အသက်ကြီးတယ်မထေကြီးဆိုတာဝါ20အထက်ဝန်နဲ့အထက်ရှိတဲ့ယဟန်ကိုမထေကြီးလို့ခေါ်တယ်။ဦးဇင်းတော်မှာထေရနဝမေဇိမာပေါ့နော်။နဝဆိုတာဒီနေ့ယဟန်ဖြစ်ပြီး9ဝအတွင်းမှာရှိတဲ့ယဟန်တွေကိုကြတော့ယဟန်အသစ်ခေါ်တယ်။ပြီးတော့အဲ့ဒီ9ဝအထက်ပေါ့နော်6ဝမှဝန်နဲ့အတွင်းဟာမေဇိမာ။ဝန်နဲ့အထက်ဆိုရင်ထေရ
ုနုနေထိုင်နေထေတာဖြစ်နေပြီ။ဝါ20ကျော်နေပြီဗျ။24ဝါတော့ရှိနေပြီ။ကိုကိုကိုဒီနေ့နေတော့မသိတာဘူးပေါ့နော်။ကိုရင်လေးနဲ့တော့နှိုက်မှာအမလီသူတို့ဆိုရင်ငါးသားလောက်ငါးမီးလောက်ပဲငါတော်တော်ကြီးနေပြီဆိုသိရတာ။ဟုတ်ပြီနော်။အဲ့မှာမထေကြီးတစ်ပါးနဲ့ရဟန်းငယ်တစ်ပါးဆွမ်းခံတူထွက်တယ်တဲ့။ရဟန်းနှစ်ပါးဟာပထမဆုံးအိမ်မှာပဲရာဟုပူပူနွေးနွေးကိုအလှူခံရရှိကြတယ်။မထေကြီးကအလွန်ဆာလောင်မသိမ့်လှတဲ့တွေ့။လမ်းဘေးရှိတဲ့တုံးတစ်ခုပေါ်မှာထိုင်ပြီးတော့ဖုံပေးသုံးဆောင်တော်မူတယ်။အဲ့ဒီချင်းရောင်ကိုရဟန်းငယ်ကမြင်တွေ့တဲ့အခါထီကိုတော်ကြီးဟာအိမ်တွေနဲ့မရှိဘူး။ဆာလောင်မသိမ့်မှုအာကြီးလွန်းတယ်။ရှက်ဖွယ်မှုကိုပြုပြီးတယ်။အိုးကိုရိုးကြီးကလေအိမ်တွေနဲ့မရှိဘူးပြီးတော့ခေတ်စားမျိုးစငါကြည်ကြလုံးနဲ့ပေါ့ရှက်လဲမရှက်ဘူးလောက်ပုံကအဲ့မှာပြောဆိုရှုတ်ချရတဲ့အဲ့လိုနဲ့ရဟန်းတစ်ပါးဆွမ်းခံမှုကိစ္စပြီးဆုံးတဲ့အခါမထေကြီးကရဟန်းငယ်လေးကိုတဲ့ငါရှင်ဟာဒီတန်တော်တော်မှာထောက်ကြတရားမိခိုးရာရပြီပြီလားအဲ့ဒီစကားအရိယာဖြစ်ပြီလားလို့မေးတာထောက်ရတီယာမိခိုရာရရှိပြီပြီလားလို့မေးတယ်တဲ့ရဟန်းငယ်လေးကလည်းပဲရှင်ဖျားတပြီတော့သောတာပန်ဖြစ်ပါတယ်လို့ပြန်လျှောက်တာပေါ့အဲ့ဒီခါမှာမထေကြီးကနေပြီးတော့ငါရှင်တဲ့ငါရှင်ဟာအထက်မဲ့ရဖို့အတွက်အာမထုတ်ပါနဲ့တော့မင်းဟာငါရှင်ဟာရန်တော်ကိုပြမတဲ့အရိယဥပါဝါဒကံထိုက်သွားပြီအရိယချင်းချင်းတော်မထေရကြီးကရန်တာဦးစင်းလေးကသောတာပန်ကိုဆင်းကိုလာမပြောနဲ့အဲ့ဒါကြောင့်ပါဇက်သိရရရမပြောဘူးသိရကြီးတယ်ပြောမိတာလေအမြင်မတော်လို့တဲ့သူကတချို့ပြောသေးတယ်ဒီကိုပြောတာမှားနေလို့လားဖျားတဲ့မမှားပါဘူးမြင်မြင်နဲ့ပြောတာအဲ့ကြောင့်ခုနဒိဗ္ဗစကုနဲ့ရထကမူကသူကရှင်းပြတာလေဒီဘက်ဆိုအမြင်သက်တယ်ရထကုန်ဘုကကြတော့မဟုတ်ဘူးအကြောင်းတရားကိုလက်ရှာရတာအကြောင်းတရားသိပြီဆိုရင်ဘယ်ကျွလုံတော့မလဲဗျမြင်တာနဲ့အပြစ်ပြောဖို့ဆိုတာကိုယ့်လုံးမှမဟုတ်ပဲနဲ့ရန်တာဆိုတာကလူတွေအမြင်မတော်လောက်တဲ့နေရာမျိုးမှသာသူကရှောင်းတာလေဆုံးခံလာပြီးတော့ရွာဘေးလောက်မှာဘယ်သူမှမရှိတာဘာလို့ရှိရမှာလဲကိုယ်ခံလာတဲ့ဆုံးကိုယ့်ကိုစားတာပဲဟာ ਉ အဲ့ဒါကိုမသိတော့ဘူးတဲ့အကြောင်းပြန်ရောက်မှစားပေါ့လေအဲ့ကျန်တဲ့ဖက်မှန်ไอ้สารเนี่ยมาซ้ํามาบ่เอ้อจังเนี่ยไหนมาวนมาป่าวติยิจีติชั่วပြောดิอเมนมตอหลูเด้มะลีอ้อโอบาอเมนมตอได้น่ะပြောมาซื่ออุ๊ยเนี่ยโลกอะไรทั่วต้องมายามาเอ้อจังเนี่ยเนี่ยตอดาตะโกมาไม่ใช่กูอ่ะพี่หลูเลยกูโกก็เปลี่ยนจิละกูโกได้แล้วอเมนตอเสียตะแชมาไม่ใช่กูอะกูยันดาเนี่ยပြောดิเซอะไม่ทุบบานเนี่ยดารอไม่หลุดดาไม่ပြောท่านหลูไม่เอาล่ะย่าดาบ่ဘာပြောထားရဟုတ်ဦးစင်းကြီးကသွားပြီအရိယာတွေဆိုတာကလေသူ့ကိုမစော်ကားသေးတဲ့၍အေးအေးလေးနေသူ့စော်ကားပြီးတော့အကျွရတော့မယ်ဆိုရင်တော့တိုက်ရိုက်ပြပေးတယ်အခုတိုက်ရိုက်ပြောတာလေမပြောလို့မဖြစ်တော့ဘူးဦးစင်းကြီးကသောတာပန်လေစော်ကားခံတယ်ယဟန်ကယန္တာလေအစင်ကတားကွာလုံးတယ်အဲဒါကြောင့်ယဟန်တာကိုပြင်မာတယ်အရိယဥပါဝရကံထိုက်သွားပြီလို့မိတ်တော်မူတယ်တဲ့ယန်ကချက်ချင်းအဒီဝင်တယ်အဲ့ဒါသောတာပန်ရဲ့အာသာချက်မှားရင်မှားမှန်ချက်ချင်းသိတယ်မှားတာလည်းချက်ချင်းတောင်းပန်တယ်ဒါအရိယာရဲ့အာသာချက်ပဲသောတာပန်ကခုနှစ်ပါးဆိုတာကြားဖို့ရတော့သိမှာပေါ့နော်ဒီချက်ချင်းတရိယာဝင်လာပြီးတော့မထေကြီးအပြစ်မှခွင့်တော့တောင်းပန်တော့ဟောခွင့်တော့မူပါရင်တောင်းပန်လျှောက်ထားတဲ့တွေအရိယပါဝဒကံပျောက်သွားတယ်ကိုယ်စဉ်စဉ်းစားနေဦးမှာရှင်မြားလူပုဂ္ဂိုလ်ကရမ်းတာလမ်းပြီးမှထိုင်စားတာမြန်ရမ်းတာရှက်တိုက်ရင်သေလို့ရတယ်လုံးမှာသူကမပြောဘူးရမ်းတာတော့ဘာတော့သူ့လို့မဟုတ်ဘူးသူမှားတယ်ဆိုတာကိုသိတာနဲ့ချက်ချင်းတောင်းပန်တာဟိုလူဘာလဲဆိုကိုသိဖို့မလိုဘူးကို့ဘာလဲဆိုကိုသိဖို့လိုတယ်လူတွေကလေခက်တော့ခက်တယ်ပေါ့နော်ကို့ဘာလဲဆိုတအားပြချင်တာလူကြတဲ့မှာကို့ဘာလို့လဲအရင်ကကိုဘာလုပ်ခဲ့လဲဆိုပြန်ကြည့်တော့ငါမှားတာလေငါပြောမှမကိစ္စမဟုတ်ဘူးလေသူ့သူကြက်တဲ့နေမှာစားတယ်စားလို့ရတဲ့ကိစ္စဟိုးခက်တယ်ဗျအဲ့ကြောင့်ဥစ္စာသန္တာလဲတာဆန်းတော့မဆန်းဘူးကြည့်အောင်အရိဘဝဒကံကိုစားနေတဲ့မထေကြီးမိမိထက်ငယ်တဲ့အရိယဟန်
ရဟန်းငယ်အရိယပုဂ္ဂိုလ်ကိုဆွဆွဲမိတဲ့မထေကြီးဖြစ်မဲ့ဆိုရင်ရဟန်းငယ်ထံသွားပြီးတော့စောင့်ကြောထိုင်ပြီးငါသည်အရှင်ဘုရားကိုဒီလိုစကားမျိုးပြောဆိုမိပါတယ်ငါအဲ့ပစ်ကိုခွင့်လွှတ်ပါလို့တောင်းပန်ရမယ်ကိုတဲ့ငယ်တဲ့အရိယကိုဆွဆွဲခတ်မိတယ်ဆိုရင်တောင်းမှဟိုကဘလောက်ပဲအသက်ကြီးကြီးအသက်ကြီးတာငယ်တာနဲ့မဆိုင်ဘူးအပြစ်ရှိတာမရှိတာနဲ့ဆိုင်တယ်ကြည့်အမေကိုတဲ့ငယ်တဲ့ယဟန်းငယ်အရိယပုဂ္ဂိုလ်ဆွဆွဲမိတယ်မထေကြီးဖြစ်မဲ့ဆိုရင်ယဟန်းငယ်ထံသွားပြီးတော့စောင့်ကြောထိုင်ရမယ်အဲ့ဒါမျိုးခွန်းရှင်မြတ်ခွင့်လွှတ်တော့အပြည့်ကြည့်ဦးမယ်အခုကြည့်အောင်မထေကြီးမားတာမားတာပဲလေအပြည့်အပြည့်ပဲလေစောင့်ကြောထိုင်ပြီးတော့တောင်းပန်ရမယ်တဲ့အဲ့ဒါမှမာနကင်းမှာဩအဲ့ဒါအေးမင်းကတောင်းပန်ပြီနော်ဟောက်ခွင့်လွှတ်လေသန်ထက်လေတဲ့နဲ့ခွင်းလို့ပြမလာခွင်းလို့လာမနာမလဲအဲ့ဒါဟောမင်းကတောင်းမှမီလေမနာမလဲဘူးလားပြေဦးမယ်ပြေကမြင်အောင်ပြေတယ်လူတွေမှားတယ်မှားတယ်အဲ့ကြောင့်စာပြေမြင်မြန်လေးလာပါလောကီစာပြေလေးလာရင်တော့ကြည်ဝါအကြောင်းပေါ့လောကုတ္တရာစာပြေကိုလေးလာရင်လွတ်မြောက်ချောင်းကြည်ဝါအကြောင်းအပြစ်ပိုင်လည်းပါလိမ့်မယ်အပြစ်ကင်းလည်းကင်းနေတယ်မယ်ပြောလို့မရနိုင်ဘူးအဲ့လိုမျိုးကြောင်းတော့အပြစ်လုံးဝမပါရအောင်။ဘာဖြစ်လို့လဲ။အပြစ်အလုံးကိုသူကဖော်ပြသွားတာလေ။ကိုကြည့်။မားတာမားတာပဲ။အဲ့ကြောင့်စောင့်ကြောထိုင်ပြီးတော့ငါရှင်အရှင်ဘုရားကိုဒီလိုစကားမျိုးပြောဆိုမိပါတယ်။ငါအဲ့ပြစ်ကိုသီးခံပါလို့တောင်းပန်ရမယ်။ဒါအတိကနေပြီးတော့ကန်တော်ထရန်ငယ်။မိမိတဲ့ဝါကြည့်တဲ့မထေရိယာပုဂ္ဂိုလ်ကိုဆွဆွမိတဲ့ရန်ငယ်ဖြစ်မဲ့ဆိုရင်မထေကြီးနဲ့သွားပြီးတော့စောင့်ကြောထိုင်ပြီးလက်အုပ်ချပြီးအရှင်ဘုရားမထေကြီးတဲ့ကြတော့နော်စောင်းကြောထိုင်ရုံပဲနော်လောက်ကြည့်စရာမလိုဘူးကြည့်လိုက်အပေါ်မှာဒါပေမဲ့ရမ်းငယ်ဆိုရင်တော့မရဘူးစောင်းကြောနဲ့ထိုင်လောက်လဲကြည့်လောက်ကြည့်ပြီးရင်အရှင်ဘုရားတပည့်တော်ဟာအရှင်ဘုရားကိုဒီလိုစကားမျိုးပြောဆိုပြန်မှမိခဲ့ပါတယ်တပည့်တော်ဟာအဲ့ပြေကိုသိခံခွင့်လွှတ်တော်မူပါလို့ပြောဆိုလျှောက်ထားပြီးတော့ရှေးကိုတောင်းပန်ရမယ်တဲ့ဒါရဟန်းချင်းချင်းနော်လူမပန်သေးဘူးအဲ့ဒါကြောင့်၅ပါးသီလ၈ပါးသီလနဲ့လေ290ခွန်ကိုသွားတိုက်ပြီးရင်တော့ဒူးသာထောက်ပြီးတောင်းပန်လိုက်တော့ဘာမှမန်တက်မနေနဲ့တော့ဟောပြောတာမတောင်းပန်နိုင်ဘူးလားလွဲ့လွဲ့လေးမပြင်းမနဲ့ဘသူ့ကိုမှမတောင်းပန်ခြင်းဘူးဆိုရင်မပြင်းမနဲ့ရှင်းရှင်းလေးတောင်းအဲ့မဲ့တောင်းပန်ခြင်းလို့ပြင်မှတာမျိုးတော့မလုပ်နဲ့ပေါ့နော်ပြင်မှလို့တောင်းပန်တာပဲဖြစ်ပါစေတဏှာတို့ကြွားတဲ့မိမိပြင်မှထားတဲ့အရိယပုဂ္ဂိုလ်အခြားတဏှာတို့ကြွားသွားမယ်ဆိုရင်တဲ့ကိုယ်တိုင်သွားပြီးပဲဖြစ်ဖြစ်အတုနေတပည့်အစားတဲ့ပုဂ္ဂိုလ်ကိုဖြစ်ဖြစ်စိတ်လို့ပြီးတော့တောင်းပန်လျှောက်ထားရမယ်အဲ့ဒါကြည့်သွားဖြစ်ကိုယ်တိုင်မှမဟုတ်ဘူးနော်သူများကိုတဆင့်တောင်းပန်ခိုင်းလဲအပြစ်ကြီးတယ်ဗျာတော်ရရတထေးသားလေကိုတိုင်မှမဟုတ်တာသူ့တငယ်ချင်းကိုသွားတော့မှခံတာလေရတာပဲဟာတကယ်လို့တဲ့ကိုတိုင်လည မူတုအနာတိမာနိပါပဲစိတ်ဓာတ်တွေနူညံ့ရမယ်မာနကင်းနေရမယ်စိတ်ဓာတ်နူညံ့မာနကင်းနေမရဘူးတောင်းလဲတောင်းပန်ရမယ်တဲ့နော်အဲ့မှာကြည့်အောင်နော်ထက်မိစ္ဆာဒိဋ္ဌိအဖွင့်ပေါ့နော်မိစ္ဆာဒိဋ္ဌိတဲ့ဖောင်းပြန်မှားယွင်းတဲ့အမြင်ကိုမိစ္ဆာဒိဋ္ဌိလို့ခေါ်ပါတယ်တဲ့ဦးဇင်းတို့
အတဝဒုပါဒမှာပါတယ်မိစ္ဆာတိတိနဲ့မတူးဘူးနော်အတဝဒုပါဒမှာကျတော့သာသမီဇနီးမယားပစ္စည်းဥစ္စာကိုဆွလန်းပြီးတော့အမှားကိုအမှန်မြင်ထားတဲ့ဒိဋ္ဌိကိုသူကျတော့သက်ကာယဒိဋ္ဌိကိုသူကသုံးတာဟုတ်ဒီမှာကျတော့မိစ္ဆာဒိဋ္ဌိဘလို့ဟောမိစ္ဆာဒိဋ္ဌိအမှားမြင်တာလေဆိုတော့သူတို့ကုသိုလ်ကံဆိုတာမရှိဘူးအကုသိုလ်ကံဆိုတာမရှိဘူးနောင်ဘဝဆိုတာမရှိဘူးဘဝရှိခဲ့တဲ့ဆိုရင်လည်းမကောင်းတဲ့အကျိုးမခံရဘူးပေါ့နော်ဒီလိုမျိုးမှားမှားရွင်ရွင်တွေးတဲ့အတွေးကိုမိစ္ဆာဒိဋ္ဌိလို့ခေါ်တယ်။အဲ့မှာမိစ္ဆာဒိဋ္ဌိကံတဲ့ဖောက်ပြန်မှားရွင်တဲ့မိစ္ဆာဒိဋ္ဌိအမြင်နဲ့စောက်တည်ပြုလုပ်တဲ့ကာယကံဝစီကံမနောကံတွေကိုမိစ္ဆာဒိဋ္ဌိကံလို့ခေါ်ပါတယ်တဲ့။မိစ္ဆာဒိဋ္ဌိကံကိုကျွလွန်သူတဲ့ဖောက်ပြန်မှားရွင်တဲ့မိစ္ဆာဒိဋ္ဌိအမြင်နဲ့စောက်တည်ပြုလုပ်တဲ့ကာယကံအမျိုးမျိုးကိုပြုလို့တဲ့သူဝစီကံမျိုးမျိုးကိုပြုလို့တဲ့သူမနောကံမျိုးမျိုးကိုပြုလို့တဲ့သူကိုမိစ္ဆာဒိဋ္ဌိကံကိုကျွလွန်သူလို့ခေါ်ပါတယ်တဲ့အောက်မှာအရိဥပါဝါဒကံအပြစ်ကြီးပုံအာဂမယုတ်တိတာရကစာစာညက်သူပြောခဲ့တာဟိုအရိဥပါဝါဒကံဟန်လည်းပဲအနန္တရကံဒီနီအပြစ်ကြီးမားတယ်လို့သူပြောထားတာဟိုအဲ့ဆိုတော့ဘာဖြစ်လို့များဒီစကားပြောရတာလဲဖျားဝရှိလို့လားပေါ့နော်မိရမယ်ဆိုရင်ဖြေဖို့အရိယတွေကိုဆွဆွဲခြင်းအရိဘဝါဒကံဟာအနန္တရကံအလားအပြည့်ကြီးမားပုံကိုမြတ်စွာဘုရားရှင်ကနေပြီးတော့တာရိပုတ္တရာအရဒမေတိလသမာဓိပညာနဲ့ပြည့်စုံတဲ့ယဟန်မျက်မှောက်ပွားမှာပဲအရဒတ်ဖို့ကိုပြီးစေသလိုတာရိပုတ္တရာဒီအရိဘဝါဒကံကိုအဲ့ဒီလိုပဲမှန်လို့ငါဖျားဆိုတယ်ဆောဆွဲတဲ့စကားကိုမပယ်ဘူးပြင်းမှားတဲ့စိတ်ကိုမပယ်ဘူးအဲ့ဒီပြင်းမှားတဲ့အယူကိုမစွန့်ဘူးဆိုရင်ဆောင်ထားတဲ့ဝန်ထုတ်ဝန်ဘိုးကိုခြားထားလိုက်တယ်လို့အဲ့ဒီလိုပဲတဲ့ငရဲမှပြစ်ချခံတာပဲတဲ့သိစံမဟုတ်ဘူးနော်ပိဋ္ဌာမဟုတ်ဘူးနော်အတုရကမဟုတ်ဘူးနော်ငရဲအနန္တရကံရဲ့ထုံးစံတွေကြီးကြီးလားဂရုကံပေါ်မှာပေါ့နော်အဲ့ဒီဂရုကံကျွလွန်တဲ့ပုဂ္ဂိုလ်ဟာသိစံလည်းမဖြစ်ဘူးပိဒါလည်းမဖြစ်ဘူးအတူတကလည်းမဖြစ်ဘူးငရဲပဲအဲ့ဒါတူတာပြောတာလေအရဏမရတဖို့ဟာတဲ့ကိလေသာခင်းအောင်လို့ပေးတယ်လို့ပဲအခုအရိယူပါဝါဒကံလည်းပဲတဲ့ကိလေသာခင်းအောင်မို့တော့ဆက်ကျင်ပဲသူကငရဲကိုပို့ပေးတယ်တဲ့တိစ္ဆန်လည်းမဖြစ်ဘူးဆိုတော့တော်တော်ဆိုးသွားတာမဟုတ်မပူနဲ့ကွဲပြားဌာနဘုံလေးကိုသူကရှင်းပြမှာအပယ်လေးပုံကြားတာချင်းတူပေမဲ့မတူကွဲပြားခြားနာတဲ့ကျိုးတွေကိုရရှိတဲ့ပုံကိုယ်တွေရှိသေးတယ်။အဲ့ဒါရှင်းပြတာအခုငရဲကြပြီဆိုတော့မျှော်လင့်ကြဘာမှမရှိတော့ဘူး။ဟုတ်ပြီနော်။မိစ္ဆာဒိဋ္ဌိကံအပြစ်ကြီးပုံအာဂမယုတ်တိတာရကခုနကြတော့အရိယဘဝရကံကြီးမပုံဒါကြတော့မေးဘူးတယ်86ပါမေးထားတယ်မိစ္ဆာဒိဋ္ဌိကံလည်းအပြစ်ကြီးတယ်ဗျဖေယယဟန္တာအရိယသံဃာတော်များကိုပြင်းမှားမှအပြစ်ကြီးတာမျိုးမဟုတ်ပါဘူးတဲ့မိစ္ဆာဒိဋ္ဌိကံကိုကျွလွန်နေပဲအပြစ်ကြီးတာပါပဲတဲ့မိစ္ဆာဒိဋ္ဌိယုမိစ္ဆာဒိဋ္ဌိကံအပြစ်ကြီးပုံကိုမြတ်စွာဘုရားရှင်ကနေပြီးတော့ယဟန်တို့ဒီမိစ္ဆာဒိဋ္ဌိဟာအပြစ်ကြီးတယ်လို့အာကုသုကံဟာအပြစ်ကြီးတယ်ယဟန်တို့မိစ္ဆာဒိဋ္ဌိမှတပါဒီလိုမျိုးအပြည့်ကြည့်တဲ့အာဟုတုတရားကိုငါဖះလုံးဝမမြင်ဘူးတဲ့အာဟုတုလောက်တဲ့ထဲမှာမိစ္ဆာဒိဋ္ဌိကံထက်ကြီးမားတဲ့အပြည့်မျိုးငါဖះမမြင်ဘူးတဲ့ယဟန်တို့အပြည့်ဟူသည်များမှာမိစ္ဆာဒိဋ္ဌိအပြည့်ဟာအကြည်လေးဆုံးတဲ့အဲ့ဒါကြောင့်တချို့ဟာယူဆတယ်ပေါ့နော်ကာယကံဝစီကံမနောကံဆိုတာကံသုံးပါးထဲမှာပေကံအပြည့်ကြီးဆုံးလဲလို့မေးရင်တချို့ဖြေတတ်တယ်မနောကံအပြည့်ကြီးတယ်ဘာဖြစ်လို့မိစ္ဆာဒိဋ္ဌိယူရှိလို့ဒါဆိုရင်ထေရဝါဒယူထားတဲ့ပုံကိုယ်တွေဖခင်တရားသံဃာယုံကြည်တဲ့ပုံကိုယ်တွေကြတော့ဘယ်လိုလုပ်မလဲသူကြတော့မနောကံနဲ့မဆိုင်တော့ဘူးလေဘာနဲ့ဆိုင်လဲကာယကံနဲ့ဆိုင်တယ်ဂရုကံ၅ပါးကြည်လိုက်ဝစီကံမပေါင်းမနောကံမပေါင်းကာယကံကြီးပဲအမေဝတ္တတာအဖေဝတ္တတာယန္တာတတ်တာတိတိမတိတိနော်ပြီးတော့သံဃာကိုနှစ်ဖက်ကွဲအောင်ကြိုးစားတာပြီးရင်ဖះကိုဒုက္ခပေးတာ
အခုမိစ္ဆာတိတိကြတော့အဓိကအခြေခံဘာမှလဲဆိုတော့စိတ်မှအဓိကအခြေခံတယ်အဲ့ဆိုရင်ခန္ဓာကအပြစ်ကြည့်လားမနှောကံပြီးကြလားပြီးကြည့်လားဆိုရင်အခြေအနေပေါ်မှာအများကြီးမူတည်တယ်သူကဘာယုံကြည်တယ်မိစ္ဆာတိတိယုံကြည်တဲ့ပုဂ္ဂိုလ်တရားဆိုရင်တော့ဘလောက်ပဲအမေကိုတတ်နေတတ်နေအမေတတ်တဲ့ကံထဲအောက်ကိုပူဆင်းအောင်သူကကွဲပြားချမ်းသာမှုလေးဆိုရင်ရှင်းပြထားတယ်ယူတဲ့ပုဂ္ဂိုလ်ရဲ့ပြီးတော့အမေကိုသတ်လို့ဂရုကံထိုက်တဲ့ပုဂ္ဂိုလ်ရဲ့နှစ်ယောက်အဝိဇ္ဇရောက်တဲ့ဆိုပါစို့တဲ့အဝိဇ္ဇရောက်တဲ့ခါမှာဥစဉ်တို့ကဘာပြတ်တဲ့ရှင်နဲ့တွားတူတာကိုကဘာစစ်ကြောက်လာနန္ဒပြတ်တာမဟုတ်ဘူးအလွန်ဆုံးစစ်ကြောက်လာဂတိတသိမ့်ပဲပြတ်တာဒါအလွန်အကျွန်းဘာဖြစ်မှလဲဆိုရင်လေဖြစ်မှလေပြတဲ့ကဘာမဟုတ်ဘူးဆိုရင်စကြဝဠာခရစ်တေတဲ့တော့အဝေးကြီးမပြတ်ဘူးအဲ့ဆိုရင်ဘာလေးပြတ်မယ်ဆိုရင်စကြဝဠာ1000လောက်ပါသွားတာစကြဝဠာ1000ပါရုံပဲလေအဝေးကြီးကပါသွားတာမှမဟုတ်တာအဲ့ဆိုတော့တကယ်လို့များတဲ့အဲ့ဒီပုံကနှစ်ယောက်စလုံးအဝေးကြီးကြာသွားတယ်ဆိုပါစို့တဲ့လွတ်လပ်မပုတ်တော့မိစ္ဆာတိတိယူယူတဲ့ပုံကမဟုတ်ဘူးတဲ့အမေကိုတတ်ပြီးအဝေးကြီးကြာတဲ့ပုံကိုသူကပြန်တက်လာနိုင်တယ်မိစ္ဆာတိတိကံကျွလုံတဲ့ပုဂ္ဂိုလ်ကြတော့ကဘာပြောင်းခံနေကဘာပြောင်းခံလို့ပြောရင်လူတွေအတွေ့ထဲမှာပေါ့နော်လူတယောက်ကိုတနည်းအားကိုရွှေ့ပြီးခံခံနေတင်တာကဘာဆိုတဲ့စကလုံးနားမှာမလဲပဲနဲ့ကဘာဆိုတာကစကြဝဠာအနန္တတိဆောက်တာလေနေရာကြီးပြောတာလေအဲကြောင့်ဒီအင်္ဂလိပ်တွေယူဆတဲ့သို့မဟုတ်သိပ္ပမြန်ရှင်ယူဆတဲ့ကဘာနဲ့ဘုရားဝါဒပြောတဲ့ကဘာမတူဘူးသိပ္ပံမြင်ရှင်တွေက universe စကြဝဠာပြီးတော့ the world ကဘာ the world ကသိပြီးတော့စကြဝဠာကြီးတယ်ဒါပေမဲ့ဗုဒ္ဓဘာသာကျတော့အဲ့လိုမဟုတ်ဘူး universe ကသိတယ်ကပ်ပေါ့ခေါ်တဲ့ကဘာကြီးတယ်အဲ့ကြောင့်ကဘာကိုမီးလောင်တာပဲဖြစ်ဖြစ်ရေကြီးတာပဲဖြစ်ဖြစ်ပြီးတော့လေတိုက်လို့ပဲဖြစ်ဖြစ်ပြတ်တဲ့ချိန်မှာအကုန်လုံးမပါဘူးนี่ใส่อ่ะนี่ใส่อ่ะไปป่ะอ่ะเสร็จตู้เนี่ยญาติเล่มมาเป็ดตัวดาโกอ๋อดาบัตรกะบาดาตองยะกะบาสัตติเปญนำไปได้แบบชื่อดาดังแม้เป็ดผู้อเวยมาอยู่เอ๊ะสรุปว่าเปียนสุว่าสุมีเนี่ยเป็ดแต่กะบาแท้มาปาตัวเลยสัจจะวะล่ะชื่อมั้ยสัจจะวะล่ะ1000บ่เปียนดังแม้ไม่ปาได้สัจจะวะเนี่ยอายชื่อดีอ่ะดิไม่ปาได้สัจจะวะล่ะเนี่ยปัดแต่เงี้ยอ่ะชื่อนี่ดีดาโอခံပေါ်ဒါပေမဲ့ထူးထူးဆန်းဆန်ပင်စံတရားကံနဲ့ကြာသွားတဲ့ပုံကိုကြတော့ကဘာပြက်ခံလေးမှာလွတ်ကိုလွတ်တယ်တဲ့ပါပါတယ်ဘယ်လိုဖြစ်တယ်ဘယ်လိုဖြစ်တယ်ဆိုတာတော့တိုင်းပြီးတော့ပြမပြတိုင်းရောက်တာမဟုတ်ဘူးเนาะနှက်ပြေရောသွားမယ်နှက်ပြေနေမှာတစင်းတရားကျင့်လို့ပြမပြရောအဲ့ဒါမှာကဘာမီးလောင်တဲ့ခါမှာတော့လွတ်မှာ哦ပါပြီးသားပါအဲ့ကြောင့်မိစ္ဆာတိတိอยู่ကိုတော့မอยู่မီးစင်နေဒါမဲ့ခက်တာကယူမိလို့ယူတာမဟုတ်ဘူးမသိလို့ယူမိတာဘသူမှအမှားမလုပ်ခြင်းဘူးဘသူမှလည်းအမှားကြီးကိုလက်မခံနိုင်ခြင်းဘူးခက်တာအဲ့အမှားကြီးကိုအမှားကြီးမှန်မသိလို့ယူမိတာလက်ခံမိတာဥစဉ်တို့သိက္ကံကောင်းတယ်ပစ္စည်းဥစ္စာအနေနဲ့ဆင်းရဲတာမှန်ပေမဲ့လို့မိစ္ဆာတိတိကံမရှိတာကိုကသန္ဓရာမှာအကြာကြီးဆင်းဖို့အကြောင်းဥစဉ်တော့မှမရှိဘူးဒါလေးနဲ့ပဲဝန်းသားလိုက်အောင်သိကြတဲ့ဗုဒ္ဓဝါဒယူတဲ့ပုဂ္ဂိုလ်ကဘလို့မှမိစ္ဆာတိတိကံမရှိနိုင်ဘူးဘာဖြစ်လို့လဲနောက်ဘဝဥစဉ်တွေယုံတယ်လေနောက်ဘဝယုံတော့ဘာဖြစ်လဲမကောင်းတဲ့ဘဝမကြားချင်ဘူးအဲ့ဒါကြောင့်ကောင်းတာကိုလုပ်တယ်ဒါပဲမကောင်းတာဘယ်တော့မှလုပ်နေလုပ်နေသူသေပြီးရင်ငရဲကြမှာတော့ကြောက်တယ်နောက်ပန်းကြတော့ဘာဖြစ်လဲဆိုတော့သူဆိုအကျွလုံးတာမြန်လာရင်လေဘာဆုံးလဲဆိုတော့ဘာသာဆုံးတယ်မတူဘူးလေဒီတော့ကျူးလွန်တာတောင်မှမကောင်းတဲ့ပြည့်အကျူးမပေးသေးတော့လေတော်กว่าနောက်ဘဝလည်းရှိတာမဟုတ်ပါဘူးဒီဘဝဒီခန္ဓာကိုယ်နဲ့ရအောင်ချမှာกว่าဆိုအဲ့လိုလုပ်တဲ့ပုဂ္ဂိုလ်ရှိတယ်ပြင်သားပေါ့ဟုတ်ပြီနော်မိစ္ဆာတိတိကံပြည့်ကြည်ပုံနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောကြားတဲ့တရကကိုမေးဖူးတယ်ဗျာ83 86 93 2006ဟုတ်ပြီနော်ဒါလေးကိုတရားလို့ထားရမယ်။ဟိုဘက်ကဆိုရင်ဘုရားတောင်းပန်ဖို့အမျိုးမျိုး
နီလန်းနေပေးထားတယ်ဗျ။ဒါကြောင့်မို့ဗုဒ္ဓဝါဒဆိုတာစော်ကားဖို့အတွက်တည်ထောင်တာမဟုတ်ဘူး။မှားတဲ့အပြစ်တွေကိုတောင်းပန်ဖို့အတွက်ပေးတဲ့နီလန်းဘယ်သူမှအပြစ်ကျူးလွန်ဖို့မသူမပြောဘူး။ဒါပေမဲ့လူဆိုတာအပြစ်ကမကင်းနိုင်ဘူးတဲ့။အဲ့လိုမျိုးမကင်းတဲ့အပြစ်တွေကိုကျူးလွန်ခံပြီးတဲ့ဆိုရင်တောင်းပန်ဖို့သင်ပေးတဲ့ဝါဒပါဗျာ။ဘယ်သူမှစော်ကားဖို့မဟုတ်ဘူး။ဘယ်သူမှအပြစ်ပြောဖို့မဟုတ်ဘူး။အဲ့ကြောင့်အပြစ်ပြောတဲ့ချိန်ဒီဖေရပြောတဲ့စကားတိုင်းမကျင့်သုံးတဲ့အချိန်ပါဒါပဲအဲ့လိုပြောနေပြီဆိုရင်သိကြတယ်ဒီလူဟာကိစ္စပြောဆိုရင်ဒီချိန်ကဗုဒ္ဓဘာသာမဟုတ်ဘူးဖေရရှိရောက်တဲ့ချိန်တော့ပဲဗုဒ္ဓဘာသာဒါကြောင့်သူတို့ကြတော့အချိန်ပိုင်းပေါ့နော်ကိစ္စပြောဆိုရင်နေစာလေးတွေပေါ့ဗုဒ္ဓဘာသာရဲ့နေစာအများကြီးပဲပြင်းထန်ပေါ့နေစာတနေ့စာပဲစားရတယ်ဒီတိုင်းပဲတကယ်တကယ်ဖျားတရားသံဃာယနာ၃ပါးကိုမယုံကြည်ရင်တဘွားပဲစားရတာဖျားတရားသံဃာယနာ၃ပါးကိုတကယ်ယုံကြည်ရင်တန်တရာတခြားလုံးစားရတယ်အဲကြောင့်နေစားလေးတော့မဖြစ်စင်နဲ့ပေါ့နော်ကြည့်အောင်အပယ်ကြပုံသူပြောမယ်ကာယတဗေဒံပရမရဏခန္ဓာကိုပျက်စီးပြီးသေတယ်ဆိုတာဥပါရဏကခန္ဓာကိုယ်ကိုစွန့်ခြင်း၃ပါးတစ်ခုလည်းရှိနေတဲ့ခန္ဓာကိုယ်ကိုစွန့်တာပါဆုံးလဲဆိုရင်ဇီဝိတ္တရေခေါ်အသက်ရုပ်ဤပျက်စီးခြင်းကိုခန္ဓာကိုပျက်စီးခြင်းသိခြင်းလို့ခေါ်ပါတယ်တဲ့အဲ့ဒီဥပါရဏကခန္ဓာကိုယ်ကိုဆွန့်ခြင်းဝါဇီဝိတ္တရေခေါ်အသက်ရုပ်ရဲ့ပျက်စီးခြင်းမှအခြားမဲ့ဖြစ်တဲ့ဘဝခန္ဓာအသက်ကိုယူဆဲကိုတမောသုတိစိတ်မှနောက်ပိုင်းကိုပရမရဏသိတယ်လို့ခေါ်တာတဲ့သုတိစကြပြီးတော့ဘဝဆုံးပြီအဲ့တော့ပါခေါ်သိတယ်ရုပ်ပိုင်းမှာတော့ထည့်ပြောထားတယ်ရုပ်ရဲ့သိပုံကိုอายุชุบแต่นันแต่เตียมเมอุตมะที่มาชินี่ได้กุงวยเปี่ยวซ้องอ่ะเมวิญญ์ตุมาชินี่ได้ใส่เตยตัวอ่ะเมอะรอบะขอสุติถ้าก็ย้อนได้จี้บอกล่ะวีทีหมอบป้ายเนี่ยจี้มั้ยสุยิงปริตันดิบวนวีทีไอ้ที่วีทีปี้แต่คามาพอบาจําเลยสิสุติအဲ့ဒါကိုသိတယ်လို့ခေါ်တာအဲ့တော့ကာယတဗေဒပရမရဏသိပြီတဲ့နောက်အဲ့မှာလာပြီပြန်အပယ်အဲ့ကြောင့်ဝီတီမိုဘိုင်းကိုနည်းနည်းအောင်ပြုကြည့်တာဝီတီမိုဘိုင်း30ပုံသူပြောတာလေ30ပုံပြောတယ်ဆိုရင်ရံပြောတာမှမဟုတ်တာဒေဘာဆက်ကိုအဘိညာဉ်ရဲ့ယထာကမ္မပကအဘိညာဉ်ရဲ့အဲ့ဒါကြောင့်ဝီတီမိုဘိုင်းမှာလေဘုံကိုပြောတယ်ကံကိုပြောတယ်အဲ့ဒီကံကဘာနဲ့သွားလဲဆိုရင်ဒုစရရဲ့ပုံညာကရိယာရဲ့အဲ့ဒါရံပြောထားတာမဟုတ်ဘူးဖျားပဲသိတာမဟုတ်ဘူးယထာကမ္မဝကဘိညာဉ်ရထားရင်ရတဲ့လူတိုင်းသိတယ်ရှင်းရှင်းလေးဒါကြောင့်ဖျားရဲ့တရားအရာပေါ့နော်ကျင့်သုံးတဲ့ပုံကိုယ်တိုင်းခံစားပိုင်ခွင့်ရှိပါတယ်ဒါပေမဲ့ကိုယ့်ပြချမ်းသာမှုလေးတော့ရှိတာပေါ့နော်ဖြစ်ခဲ့တဲ့ပါမီအလိုက်သိတဲ့အသေးတော့ကွာတာပေါ့နော်ကြံကြည့်အောင်အပယ်အပေမှာစကားနှစ်ခုရှိပါတယ်အပရယ်အရယ်အပဆိုတာကင်းတာအရဆိုတာကကောင်းမှုလို့မှတ်တာကြည့်အောင်အပမြေပုံနဲ့နန်းရွာနိဗ္ဗာန်ရောက်ချောင်းဖြစ်တော့ကောင်းမှုအဲ့ဒီနန်းရွာနိဗ္ဗာန်ရောက်ချောင်းဖြစ်တဲ့ကောင်းမှုကိုအရလို့ခေါ်တယ်အပကကင်းသွားတာတဲ့ဒါကြောင့်ကောင်းမှုဆိုတဲ့အရမှာကင်းတော့ကြောင့်ငရဲကိုအပယ်တဲ့ပဲသူကအပယ်လို့ပြောရင်တော့ဘာမှမယူနဲ့အောင်ဦးဇေလိုတည်ထားတဲ့အပယ်၄ပါးကိုသူတွက်ပြလိုက်မယ်ဟုတ်ပြီနော်အပယ်မြည်ပြီးဒုက္ခတွေမမြည်ဘူးအပယ်လည်းမြည်ဒုက္ခတွေလည်းမြည်တယ်ဝိနိပါဒမမြည်ဘူးအဲဒါကြောင့်ကိုလို့တဲ့အကုသိုလ်ကံလေးကိုကြည့်ပြီးတော့တကယ်လို့များမကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့အကျိုးရခဲ့မယ်ဆိုရင်ငါဘာဖြစ်နိုင်လဲဆိုမှတ်ကြည့်လို့ရတယ်ဒီတိုင်းပဲဒီအပြစ်ကိုကျွနှုတ်တဲ့အခါမှာဘယ်လောက်ထိအပြစ်ကြီးမားတယ်ဆိုတာသိရင်အပြစ်ကိုလျှော့ပြီးတော့ကျွနှုတ်လို့ရတယ်ကျွနှုတ်လည်းနေပေးတယ်တလို့လည်းမရဘူးဆိုတော့လေကန့်ကြည့်ရအောင်နော်တနည်းချမ်းသာတို့ရဲ့လာခြင်းဆိုတဲ့အာရမရှိလို့ငရဲကိုအပယ်တဲ့ဆိုလိုတာချမ်းသာလုံးဝမရှိတာကိုအပယ်တဲ့ဒါဆိုရင်မူရင်းကဘာလို့ခေါ်လဲဆိုရင်အပယ်ဆိုရင်ငရဲပဲဟုတ်ပြီနော်အပယ်ဆိုရင်ဒဲကငရဲပဲဒါမဟုတ်ချက်နော်
အဲ့ဒါအပံမြေပုံပေးထားတယ်96,800ပြီးတော့အပယ်ပြီးတော့လာမယ်ဒုက္ကတိဒုက္ကတိဆင်းရဲရတရားဖြစ်သောကြောင့်ဒုက္ကတိတနည်းများသောအပြစ်ရှိသောကြောင့်အကုသိုလ်ကံကိုဒုဋ္ဌပြည့်စည်တဲ့တရားလို့ခေါ်ပါတယ်တဲ့ဒီဒုဋ္ဌမြည်တဲ့အကုသိုလ်ကံကြောင့်လာရောက်ရတဲ့ဂတိဖြစ်လို့ဒုက္ကတိခေါ်ပါတယ်တဲ့ပြီးတော့ဝိနိပါဒမကောင်းမှုပြုသူတွေဟာအလိုမရှိပါပဲဤငရဲ့နဲ့ကြာရောက်ကုန်ဤထို့ကြောင့်ဝိနိပါဒမရောက်ခြင်းပဲရောက်တဲ့နေရာကိုဝိနိပါဒလို့ခေါ်တယ်မကောင်းတာလှုပ်ထိုင်းရင်တော့မရဘူးအချုပ်တို့ထောင်တို့ဆိုတာဘယ်သူမှမသွားခြင်းမို့ဒါပေမဲ့ဒုစရကျွလွန်တဲ့ပုံကိုယ်တွေရဲ့သွားရဖြစ်လို့ဟုတ်ပြီနော်အဲကြောင့်သူကဝိနိပါဒတနည်းကိုအင်္ဂါကြီးငယ်တို့ပျက်စီးလျက်ကြာရောက်ရဖြစ်သောကြောင့်ဝိနိပါဒပြက်ခံရမယ်ဗျာလက်ပံမင်းငယ်လေးကြားနည်းနည်းကြားကြည့်ပေါ့လူရကျဉ်းချမ်းမပြောသေးတယ်နတ်ပြည်မှာတဲ့အရင်မရဘူးတဲ့လူပြည်မှာပဲရတယ်တဲ့ရှိတယ်ငရဲမှာရတယ်ငရဲမှာရရကိုရတယ်သူကပြောတာကကိုအင်္ဂါကြီးငယ်တို့ပျက်စီးလျက်ခန္ဓာကိုယ်မှာရှိနေတဲ့အစိတ်ပိုင်းတွေပျက်စီးပြီးခံရတဲ့နေရာကိုဝိနိပါဒအရေးတောက်တဲ့ပုံကိုအောက်မှာပန်ပုံကြီးတဲ့လေဝဲအကုန်ပြစီတာပေါက်ကြပေါက်ကြလေလူတွေအပြစ်မသိလို့လောက်ကြတာနော်အပြစ်မသိတာရေပြီးတော့စာပေဘုဒ္ဓတမရှိတာရေကလေခင်မိတယ်ဆိုရယ်စကလုံးအောက်မှာအကုန်လုံးဖုံးသွားကြတာကိုရီးယားကလေးခြေလန့်တရုတ်ကလေးခြေလန့်သူတို့ယုံကြည်တဲ့ဘာသာလဲကြည့်အောင်လေအဲ့ဒါကြတော့ဘယ်သူမှမကြည့်ဘူးခါချာကြည့်ရတယ်ပြီးတော့ belief ကိုကြည့်ရတယ်ကိုရီးယားပဲကြည့်ကြည့်တရုတ်ပဲကြည့်ကြည့်သူတို့ဒီအမြင့်ဆုံးဟာမာနကိုအဓိကချိန်ခံတာထေရဝါဒအဓိကချိန်ခံမှာဒါအမြင့်ဆုံးပဲဒီထက်နည်းနည်းလေးပြောင်းလိုက်မယ်ဆိုရင်ဘာသာအမျိုးမျိုးကိုကိုယ့်ဝယ်ယုံကြည်တာလေသူတို့ရဲ့ယဉ်ကျေးမှုတည်သူတို့ရဲ့ဘာသာနဲ့တွားမှာပေါ့ဘုရားဗမာယဉ်ကျေးမှုကဗမာဘာသာတိုင်းသွားတာလေဒါဆိုရင်ဘုသူပါဘူးငါတို့ကကိုရီးယားယဉ်ကျေးမှုတိုင်းနေမယ်နေဘယ်လိုယဉ်ကျေးမှုနဲ့နေကံတော့မဖြစ်စီရအောင်ကံပြည့်စင်ရင်ယဉ်ကျေးမှုနဲ့မဆိုင်တော့ဒါကံနဲ့ဆိုင်တာကြည့်ဗမာတွေတော်တော်များများတွေ့လာရတယ်အရက်တော့တဲ့ချင်းတခုတော့ရှိတာပေါ့လေနေရာတိုင်းမှာအရက်ဆိုင်ရရှိပြီးတော့အရက်ရတာလည်းပါတာပေါ့လူကြီးတွေလည်းမထိန်သိမ်းတာလည်းပါတယ်လေလူကြီးတွေပြောတာမိဘပြောတာမိဘသက်သက်ပြောတာမဟုတ်ဘူးနော်အာနာရှိတဲ့ပုံကိုယ်တွေပါပါတာအဲ့လိုမှပြောရင်ဘလို့တို့ရမှာတော့ဒီမှာကြည့်ခန္ဓာကိုယ်မှာရှိတဲ့ကိုယ်ရင်ကကျင်းငယ်တို့ပျက်စီးပြီးကြာရောက်ရဖြစ်တဲ့ဝိနိပါဒအဲ့ရေတောက်တဲ့ပုံကိုသွားနေရတခြားမဟုတ်ဘူးဖြောင်ဖြောက်တီးတဲ့ဒဲ့ပဲကံငါးပါးမှာလိုလိုကူကျွလွန်တာလေပြီးတော့နေရရမမောတာရပွဲချမ်းသာဆိုတဲ့အရာမရှိလို့နေရရချမ်းသာလုံးဝမရှိတဲ့နေရာကိုနေရရကန်ရှင်းကြည့်မယ်တရိษံဟာအပယ်သားမြည်တယ်ဒုက္ခတိမမြည်ဘူးသူကဥစ္စာအပယ်လေးပုံရှိတာကိုငရေတရိษံပိဋ္တအတုရကအဲ့ဒီလေးပုံကိုသူက compare လုပ်ပြတာအကုသိုလ်ကံအကျိုးပေးရလား compare လုပ်ပြတဲ့အခါမှာတရိษံဘာကြောင့်ဖြစ်တယ်ဆိုတာပြီးတော့မှသင်မှုတယ်လို့သိပါတယ်မောဟများတယ်မောဟများတော့သူ့မှာအောဆရာတကူပါလေဒေါသကြီးတဲ့ပုံကိုယ်တွေလို့ဘသူ့မှာမဖြစ်စီဘူးပြီးတော့လောဘကြီးတဲ့ပုံကိုယ်တွေလို့ဘသူ့မှာအနိုင်မယူဘူးမောဟကြီးတဲ့ပုံကသူတို့ကိုယ်တိုင်ကဘဝဘလို့ဖြတ်သန်းမှမသိဘူးအေးအေးဆေးလေးဖြတ်သန်းနေတာအဲ့ကြောင့်သူကအပြစ်တားကြီးမကြည့်ဘူးဒါပေမဲ့အပြစ်မရှိလို့ဆိုရှိတယ်ဘာဖြစ်လို့လဲကောင်းတာမလုပ်လို့ကျွန်တော်တိရစ္ဆာန်ကြည့်လိုက်သူများဘဝပြည့်စုံအောင်သူမလုပ်ဘူးဒီတိုင်းပဲသူဘဝတိုးတက်လာသူမလုပ်ဘူးတာမောဟရဲ့သင်္ကေတပဲအဲ့တော့နားလဲဖို့လိုတယ်အဲ့ကြောင့်အေးကိစ္စမရှိပါဘူးဆိုကိစ္စမရှိမလုပ်နဲ့ဗျကံလာမှဒုက္ခရောက်မှာကုသိုလ်ကလုတ်ကိုလိုရတယ်မလုပ်လို့မရဘူးကုသိုလ်လုံးစရာမလိုပါဘူးကွာလို့တွေးတာကမောဟပဲဟုတ်ပြီနော်အခုကြည့်တိရစ္ဆာန်ကအပယ်သားမြည်တယ်အပယ်ဆိုဟိုဘက်မှာဒိဗယ်ကြည့်လိုက်လေနတ်ရောနိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့ကောင်းမှုမရှိဘူးတဲ့အပယ်ရဲ့ဒိဗယ်ကအဲ့ဆိုရင်တရိษံတွေဘလို့မှနိုင်ရနိဗ္ဗာန်ရောက်ကြအောင်သူမလုပ်ဘူးဒါဆိုရင်ရှင်များရေတရိษံသေးပြီသူတို့က
လူနဲ့မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်လေ can be တော်တော်လေးအာနာပါနာနဲ့ပြောထားတာ can be ဆိုတာ could be ပြိဿကြည့်လိုက်ဥစဉ်နေတတ်ကြည့်တယ်ဥစဉ်ကြောင်းရှိမှဆိုရင်အစာကျွေးတယ်ကျွေးတဲ့စားတော့ကိစ္စမရှိဘူးလေဆန်စားတယ်ကြက်ကိုကြည့်လိုက်ကျွေးတာမစားအောင်ကျက်စားကျက်စားတော့ဥစဉ်တော့လူတယောက်နေနေပေါ့နော်ဒုစက်ကျွတ်အောင်မှာကြောက်ပြီးတော့ဒုစက်မကျွတ်အောင်နေတဲ့အချိန်မှာတရိစံကြည့်လိုက်တောက်တစ်ချက်ဟာပြည့်စစ်တကောင်းပဲအစာရင်တလုံးပြေဖို့အတွက်ပြည့်စစ်ဘယ်လောက်သိမှာတရတဲ့မဟုတ်ဘူးနော်နေ့တိုင်းအဲ့ကြောင့်သူတို့ဒီကောင်းတဲ့လူတွေကြည့်ပြီးသားဝီချီပိုင်းမှာပေါ့နော်ဥစဉ်ပြထားလာရှိတယ်ဒုက္ခိဘုံသားများဖြစ်နေတဲ့စိတ်အဲ့ဒီဝီထိပန့်ကြည့်ပြီးမှဝီထိမိုးပေါ်မှာလာပြတယ်သူတို့သေပြီးဘယ်ရောက်နိုင်လဲရောက်နိုင်လဲပြောတာရောက်မှလို့ပြောတာမဟုတ်ဘူးသူတို့မှမာကုတ္တရှစ်ပါးရှိနိုင်တယ်တဲ့အဲ့မှာခက်တာမာကုတ္တရှစ်ပါးကြည့်လိုက်အပါရဆိုတဲ့အတိုင်းသူတို့ကနတ်ရွာရောက်ကြောင်းလဲသူလုံးနေဘူးနိဗ္ဗာန်ရောက်ကြောင်းလဲသူလုံးနေဆိုရင်နေပြင်းနေရင်နေပြင်းနေရင်ဒါပေမဲ့လက်ရှိရထားတဲ့ဘဝမှာကြတော့သူကထူးဆန်းတယ်တိရစ္ဆာန်ဟာတဲ့နဲ့လူဆိုတဲ့သုကတိမကင်းလို့အပဲတော့မှန်ပါတယ်တဲ့ဒါပဲမဲ့တဲ့အဲ့ဒီတိရစ္ဆာန်ဘုံမှာတကူကြီးမတဲ့ငဃာမင်းစတဲ့ပုံကိုရှိလို့ဒုက္ခိတော့မဟုတ်ဘူးတဲ့သူစမ်းတာအပဲတော့ဟုတ်တယ်ဒါပေမဲ့ဒုက္ခတိတကယ်တကယ်ဆင်းရဲကိုအသေးစံခံရတဲ့ပုံကိုတော့သူတို့မပါဘူးတဲ့ဒါလည်းဟုတ်တယ်ပဲချက်တွေကြည့်ပါလားငဃာမင်းသွားမကြည့်နဲ့အောင်ချက်တွေကြည့်လိုက်ပါတော့ဘာမှမခံအောင်တမ်းမဲ့လို့မရှိရင်ပြောတာပါမနေ့လင်းတာနဲ့အောက်ဤအောက်အောက်ပြီးတော့ဆင်းသွားတယ်။ဘာအန်တွေမှမရှိဘူး။အစာကောက်တယ်။ညကျတော့ပြန်တက်လာအေးစေးပဲပြန်အိပ်သွားတယ်။အဲ့ဒါဒုက္ခရောက်တယ်လို့ပြောတာ။ထုကမရဘူးလေ။အေးစေးကိုဝင်မဲ့သူတို့တွေတွေးနေတာပဲလေ။လူထက်ကိုသက်သာသေးရဲ့။အဲ့လိုပြောကြည့်ဆိုရင်လူကမှလေအစာလေးတလုံးတွေဆဲခံဆိုးခံဘယ်ကျဲမှဆဲမခံရအောင်။သူများချန်နဲ့ဝင်စားတယ်။ရှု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 ဒါပဲ။ပြီးလူကြတာမရဘူးနော်ဂဲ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 ဖန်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 လာမှာအဲကြောင့်တရိစ္ဆန်တွေကအပယ်တော့ဟုတ်တယ်တဲ့ဒုက္ခတိတော့မဟုတ်ဘူးတဲ့ဒါဆိုမဆိုသေးဘူးပေါ့ဟုတ်တယ်လေမဆိုသေးဘူးလေဘာပဲပြောလေဒါမဲ့ပြန်နှစ်သွားမှာတော့တွေ့တာနော်ကြည့်အောင်ပိဋ္တဘုံဒီအပယ်ဒုက္ခတိတဲ့ပိဋ္တကြတော့နှစ်မျိုးအပယ်လည်းဟုတ်တယ်ဒုက္ခတိလည်းဟုတ်တယ်ပိဋ္တဘောဝပိဋ္တလောကသုကတိမှာကင်းကွာလို့အပယ်ပြီးတော့ဆင်းရဲတရားဖြစ်လို့ဒုက္ခတိတသက်လုံးမစားရဘူးနော်ရှိတယ်မေဆူယာနဲ့သေတဲ့လူတွေရှိတဲ့ပစ္စည်းကိုမလှူခြင်းမှုလေသူကြတော့ ਨੇ မြင်လာတယ်လောဘလိုက်လာတာလောဘလိုက်လာတာရှိမပေးခြင်းမကမ်းခြင်းဘူးဆိုရင်မေဆူယာဆိုပေမဲ့လောဘလည်းပါတယ်လေအကြပေးကင်းတဲ့ပုံပေါ်မှာတလောဘကင်းတယ်နှစ်မစ္စယာကင်းတယ်ဘာဖြစ်လို့လဲမသိသားနိုင်ဘူးလေအခုကြည့်ဒီပြားနဲ့ထဲကဂင်းကမိကမ်းမှာတဲ့ကုဘကဲပါတစားစားအော်နေပိတ်တာတကောင်ကြည့်လိုက်တော့ခန္ဓာကိုယ်ကြီးပဲရန်ငါးရာခီသွားရင်တွေ့တော့အော်ဘယ်လိုဖြစ်တာဗာလေးပေါ့အော်တန်ကြလို့လဲကြည့်တော့အမလီရေးစားတယ်ရေးစားတယ်ဟာကဲပေါင်းကုပေါင်းဆိုအဲ့ဒါနဲ့လေပြန်ငါရကသူတို့မှာပါတာ哦တပိတ်ရအခုကေဖုန်းရတာတပိတ်မပါဘူးအရင်ခေတ်ကတပိတ်ပါတယ်တွေ့တဲ့နေမှာဆုံးခံစားဖို့အခုတော့တွေ့တဲ့နေမှာဆုံးခံစားရမလို့တွေ့တဲ့ဆိုင်မှာဝင်ကွာသွားတာလေမတူတော့အဲ့ဒါနဲ့ရန်ငါရလေဩတနာပါတယ်ဆိုတော့ဂင်းကမြင့်ချက်မှရှိနေတဲ့ရေတွေကိုခတ်တယ်ရန်ငါရဆိုတပိတ်ငါရပေါ့ဇက်တော့ထက်ပြီးတာဒီတဘောတော့မဝင်ဘူး။ဘာဖြစ်လို့လဲ။ပါဇက်ပေါက်ကအပေါက်လို့တိတိလေးဖြစ်နေတယ်။အဲ့ဒါသူရဲ့ဘဝရထားတာအစားအသောက်မဲဆိုတဲ့နေရာတမလို့ဒုက္ခတိပြီးတော့ကုသိုလ်ကောင်းမှုလောက်ရနေရာလဲမဟုတ်တဲ့အတွက်အပဲအကြင်နဲ့အပဲတော့မကြင်နဲ့ရှင်မကြီးရောလည်းမကြင်ပါဘူး။သိကြတယ်မကြင်တာမှန်တယ်။ကြင်အကြောင်းမလုံးနဲ့လို့ပြောတာ။အဲ့ဒါယထာကံဘုရားကိုသိမှယထာကံဘုကသမကြတော့တည်တယ်ပြကြည်တယ်နော်ဟင်းဒီကောင်းတော့သွားတော့မှာဒါအပင်ရှင်ရမှမဟုတ်ဘူးလေဗျာဥစဉ်တော့တာမန်ကြည့်ပြီးတော့ခက်မှန်းကြည့်တယ်ရတာပဲ
တက်တက်လုံးကောင်းတဲ့စိတ်မမွေးပဲနဲ့ရုံမှာခဲ့မယ်ဆိုတော့တော့ရရင်ဒီဖြောက်တန်းနေပါ ਈ No need to buy ticket လက်မှတ်ဝယ်စရာမလိုဘူး free တော့တော့เนาะအဲဆိုရင်တိရစ္ဆာန်ကအပယ်တော့မမြည်တယ်ဒုက္ခတိမမြည်ဘူးပိဋကကျတော့အပယ်လည်းမြည်တယ်ဒုက္ခတိလည်းမြည်တယ်နောက်တိုးလာမယ်အတူတကယ်အပယ်ဒုက္ခတိဝိနိပါဒသူပုံများလာတယ်အတူတကယ်ဟာနတ်လူဆိုတဲ့သူကတိမှကင်းလို့အပယ်လည်းဟုတ်ပါတယ်ဆင်းရဲရတရားဖြစ်လို့ဒုက္ခတိလည်းဟုတ်တယ်တဲ့နိခံညာဆန်မခံလို့မရဘူးဆန်တော့ဆန်ရမယ်ပဲမဲ့ကြောက်နေရတာလေလောက်ကြအလောက်ကြကုသိုလ်တပဲလောက်ကြလေနော်ငါတို့ကုသိုလ်လုပ်တယ်လုပ်တယ်ဆိုဆင်ခြင်နောက်မှလေအကုသိုလ်ပါလာတာတော့မလုပ်နဲ့အလုံးစုံသောနတ်လူစည်းစိမ်ချမ်းသာပေါ်မှာပြည့်စုံဆုံးချုံပြီးတော့ကြောက်ရရဖြစ်လို့ဝိနိပါဒလည်းဟုတ်ပါလေအဲကြောင့်သူကရှင်းပြရတယ်ကြည့်အပေရဲ့ဒုက္ခတိရဲ့ဝိနိပါဒရဲ့ငရဲ့တိအပယ်လည်းဟုတ်တယ်ဒုက္ခတိလည်းဟုတ်တယ်ဝိနိပါဒလည်းဟုတ်တယ်အစိုးဆုံးတိရစ္ဆာန်အပယ်ပဲဟုတ်တယ်ဒုက္ခတိမဟုတ်ဘူးဝိနိပါဒမဟုတ်ဘူးအတ္တခန္ဓာအတ္တခန္ဓာပဲလीဒါပေမဲ့အစားတော့မရှာဘူးတိကောင်ဖြစ်နေပါစေတိကောင်ဆိုရင်ပူတော်ကောင်းသေးတကဘာလုံးဝရှိတဲ့မြည်သူ့မြည်တက်တိမှာသွားချသူစားလို့မရတာမရှိဘူးပါဒုက္ခတိရောစားရတာပဲလीဟုတ်မလားပိတ္တာတဲ့ပိတ္တာကြတော့အပယ်လည်းဟုတ်တယ်ဒုက္ခတိလည်းဟုတ်တယ်ဒါပေမဲ့ဝိနိပါဒတော့မဟုတ်ဘူးတဲ့အတူတကယ်အပယ်လည်းဟုတ်တယ်ဒုက္ခတိလည်းဟုတ်တယ်ဝိနိပါဒလည်းဟုတ်တယ်တဲ့ကံကြိုက်တာကိုရွေးစီတည်းချိတ်တာကိုရွေးတယ်ဘယ်ရောက်မှမကြိုက်ဘူးဘယ်ရောက်မှမကြိုက်လောဘဒေါသမောဟမကြီးစေနဲ့စားရပြောခဲ့ပြီသားကြီးလို့ကြားတာရှိလို့ကြားတာမဟုတ်ဘူးနော်ကံကြည့်အောင်မကောင်းတဲ့ဘုံပြီးရင်ကောင်းတဲ့ဘုံလာမှာပေါ့နော်သူကတိကောင်းသောလာရောက်ရဖြစ်တော့ကြောင့်သူကတိတဲ့သူကတိရလူကတိနဲ့လူဘုံကိုယူပါလူတွေနေတဲ့နေရာကိုလူဘုံလူရဲ့ခန္ဓာကိုလူကတိလောကပျက်စီးတတ်လို့လောကလောကရဲ့အဘယ်ကပျက်စီးတာပဲလောစတိပလောစတိလောကလို့ခေါ်တယ်ပျက်စီးတတ်တဲ့သဘာဝရှိလို့လောကသူကတိလောကကောင်းသောလာရောက်ရဖြစ်တဲ့လူကတိလူဘုံဟာပျက်စီးတတ်လို့သူကတိလောကမရောမရှိနဲ့လေပျက်စီးနေကြတာဟင်းမြင်မကောင်းရှုမကောင်းလူဘုံဟာကောင်းတော့ကောင်းတယ်ဒါပေမဲ့ပျက်စီးကြတယ်တဲ့သက်ကဒါနတ်ပြည်ကိုပြောပြီရူပါယုံဆရှိသောအာယုံတို့ဖြင့်ကောင်းသောတရားဖို့ဖြစ်တော့ကြောင့်သက်ကဘယ်ဟာကြီးတတ်ကြီးလိုက်တယ်ကြီးကြီးစေရာပါကြလာကြလိုက်ကြားချင်းစရာကောင်းတာတွေတရားတွေဖြစ်လို့သက်ကားတယ်မိထားတယ်တစ်ထောက်ချောက်ပဲအဲ့ဒါဦးဇင်းတို့ကနတ်ပြည်နတ်ပြည်လို့ပြောတာလေတကယ်တော့သက်ကားဆိုတာနတ်ပြည်ရဲ့အဓိပ္ပာယ်ကိုတိုက်ရပြောရင်ရူပါယံအစရှိတဲ့အာယံတို့ပြည်ကောင်းသောတရားဖို့ဖြစ်တော့ကြောင့်သက်ကားနတ်ပြည်မှာမကောင်းတာတစ်ခုမှမရှိဘူးတဲ့အမြင်နဲ့လားအကြားနဲ့လားအနမ်းနဲ့လားအစားနဲ့လားအထိနဲ့လားကြိုက်တာအထိအိုးအထိမြောက်ကြောက်စရာကောင်းမွန်ဟာပြန်လေးတပါပြန်လေးဆိုရသေးလေးတပါပေါ့နော်တရားကျင့်နေတာအိုးတမာရီအကောင်းပြီတော့လေသူရဲ့ကာမောစရာကုသိုလ်ကံပေါ့နော်သိကိုကောင်းကောင်းတယ်ကောင်းတော့တရားမင်းရဲ့ကြောက်ပြန်ပူတယ်လူစရာကျွလွန်တဲ့ပုဂ္ဂိုလ်တွေအတွက်ဆိုရင်တရားမင်းကထဲကိုမတွေ့ဘူးဘာဖြစ်လို့သူနာလာမှာမဟုတ်ဘူးအောက်ဆင်းမှာအဲ့ဒါကိုတချို့ပြောကြတယ်ဒီလောက်မကောင်းတာလုံးနေတဲ့လူတွေများနေတာကဲသူကုသူမလာသေးပါလားမလာဘူးနှိမ့်ဆက်သူပဲလာမှာမကောင်းတဲ့လောကယူကဲတဲ့လူမလာဘူးကောင်းတဲ့လူတွေများလာတဲ့ခါမှာသာနတ်တွေကကြူးဆိုင်တာတရားမင်းကကြောက်ပြတင်းတော့အခုရှိနေတဲ့တရားမဟုတ်ဘူးနော်ဒီတရားတော့ဒီတရားပဲအရင်ကတရားအရင်ကတရားတော့ပုထုဇဉ်ပဲရှိသေးတယ်နည်းနည်းယုံမှာအိတ်တမစ်ရှင်များတယ်သူစားတာနေမနဲ့ထိရတယ်သူအခုကြတော့လေသူတော့တော်တယ်ဖြစ်သွားတာ哦လုံးဝပြောင်းလဲသွားပြီဟုတ်ပြီနော်ဒီတရားတော့ဒီတရားပဲဆိုတာအရင်ဘဝကတရားတရားဟောင်းပေါ့ဘူးအရင်ကတရားဟောင်းနင်းနဲ့မဲမှာပေါ့နော်ကျန်တဲ့ချက်တာတရားဆိုတော့အိဆာများတာကြော်သူတဲ့သားတဲ့လူလူပြည်မှာရှိနေတော့လေဟာမပြည့်ဘူးမပြည့်ဘူးတဲ့
ဒီလိုသိရင်တရားဖြစ်မှာသူတရားဖြစ်မှာဆိုရင်ဒီတရားဘာလို့မှာတော့ကြော့မေးဦးမယ်ကံကနေသွားပြီသူတက်ကံကောင်းတဲ့လူလားသူဆင်းကိုဆင်းပြရတယ်တမဒသိလို့နောက်ထပ်တမဒတက်လာတာမဟုတ်ဘူးသူတက်ကံကောင်းတဲ့လူရောက်လာလို့သူဖယ်ပြရတာရှင်းရှင်းလေးဒါမဲ့သူတက်ကံကောင်းလို့မလာရင်တော့သူကတမဒပဲအခုရှိနေတဲ့တရားမင်းနဲ့ဒီတိုင်းပဲလေအတူရာလို့ခေါ်တဲ့တရားတွေပဲအဲ့ဒီတရားတွေကလေမူယူပြီးတော့ကုသိုလ်မတိုးတဲ့အတွက်မဆလာရွာမှာတကြီးပြပြီးတော့ကုသိုလ်လုံးရင်တက်လာတဲ့လူကကံကောင်းလောက်လို့အတူရာတွေကိုဖယ်လိုက်တာအဲ့ကြောင့်သူကတရားဖြစ်လာတာလေဒီတရားနဲ့ဒီတိုင်းပဲသူတဲ့ကံကောင်းတဲ့လူလာရင်သူကဖယ်ရမှာအဲ့ဆိုသူမပဲခင်ဟိုလိုဖယ်မယ်ပေါ့အနေသမီးတွေကိုလှုပ်လိုက်တယ်သွားပါတော့လုံးမဘာမှလုံးစင်လို့ထိလိုက်အောင်ပဲဒါကြောင့်ပြောရရူပအောင်စားရှိတော့အာရုံတို့ဖြင့်ကောင်းသောတည်ရဖို့သူတို့ခန္ဓာကိုယ်ရတာကောင်းတယ်ယသိလေတနာပါတယ်ထိလိုက်တာတုံ့နှင်ပြီးသွားတုံ့နှင်ပြီးပြီလေကြားထဲမှာတုံ့နှင်ဆိုတော့နည်းမှမနေဘူးလူသက်နဲ့နှစ်သက်နဲ့ကခဏလေးပေါ့တုံ့နှင်မိတာကြားထဲမှာသီလမရှိတမာတိမရှိပြတ်သွားတာနှက်ပြေရောက်ပြတ်သွားတယ်နှစ်သမီးလေးကဟာတော်လိုက်တာဘာဆုလို့ခြင်းလေတရားမင်းမေးတကယ်ပြောတာလားကျမလိုတဲ့ဆုပေးမှလားပေးမယ်အဲ့ဒါအဲ့ဒါမြန်တောင်းတယ်နောင်နောင်ဒီလိုတရားကျင်ပြီတလားရှိတဲ့ပုံကိုဖြည့်စီတယ်လို့ဘတော်မှမလုပ်ခိုင်းပါနဲ့ပြီးတော့လူတော့မမှုဘူးနော်ပိုက်ဆံရမလို့အကုန်လုံးပါသူတို့ဘုံမှာဘလောက်ကောင်းလဲဆိုတွက်ကြည့်ပေါ့ထိတာနဲ့မေးတာလေအခုကကိုကြတော့ထိတောင်းတာတိမသိဘူးဟဲ့နင်းခေါ်နေရလေဟာဟာလာအေးအေးကွာတာကွာတာအဲ့တော့တက်ကားဆိုချမ်းမော်ဘူးရူပောင်တတ်တာကန္တာရတ္တဖောတာပောင်ကကောင်းလုံးနေတဲ့အဲ့ဒါကြောင့်သေမဲ့နဲ့တောင်းသေဖို့မေးတာသေမဲ့ဆိုတိနေရနော်ဟာငါသေတော့မယ်အဲ့တော့သေတော့မယ်ဆိုရဲ့ချိန်မှာစိတ်ညစ်လို့လာပါကွာတငင်းချင်းအပြင်ထွက်တာနဲ့အကုန်မေးတာဒါကြောင့်ရူပံအစရှိတော့အာယုံတို့အာယုံတို့ပြေကောင်းသောတရားဖို့ဖြစ်လို့တက်ကသေဖို့တော့မေးတယ်တဲ့အခုကလေလူပြေမှာနေဖို့တော့ကြောက်နေတာလူပြေကဘာဖြစ်လို့ကြည့်လေသူကတိလောကလေပျက်စီးနေတာ ఓ ဟောပြီနော်လာမယ်နောက်ထပ်တက်ကလောကတက်ကကောင်းတယ်ပြေသွားမတွေးနေနော်ရူပံအစရှိတော့အာယုံတို့ဤကောင်းစွာတရားတက်ကအမိရတဲ့ထို negative နတ်ပုံတွေပြင်ပျက်စီးတတ်လို့တက်ကလောကကံဒီပါစကူညံဖြစ်ပေါ်သူကမြင်မယ်352ရှိနေပိုပြည့်ဒီလွန်နေနည်းနည်းကြာသွားဦးစင်းနဲ့စောင်းတော့စောင်းပါတယ်တက်မလာဘူးလောက်တော့ပြီးမရတော့ဘူးတဲ့တော်သေးတာပေါ့ဗျာတချို့ဒီသူတို့ရဲ့ system တွေကောင်းတယ်ပြောရမှာပေါ့နော်မရဘူးလို့အကြောင်းကြားတော့ရအောင်သွားရှာလိုက်တာဒီတိုင်းတော့ထိုင်စောင်းနေမယ်ဆိုပြီးပြီနော်မလေးစနေတနေ့နေ့တရတရရောက်ဖို့လဲတော်တော်စောင်းရတာလေသင်နဲ့နည်းနည်းလေးပဲဟုတ်ဟုတ်ပြီနော်ဒေဘာစကုညံဖြစ်ပုံနဲ့ဒါဒေဘာစကုညံဖြစ်ပုံတော့သူတို့ဒုတိယတစ်ချိန်မှရမှာပထမတစ်ချိန်တော့မရနိုင်ဘူးပေါ့နော်အခုသူတို့ဒုက္ခတိဒုက္ခတိကိုတည်သွားပြီမကောင်းတဲ့ပုံရင်ကောင်းတဲ့ပုံရင်ဘယ်သူမှမကောင်းတဲ့ပုံမရောက်ချင်ပါဘူးလူတိုင်းဟာကောင်းတဲ့ပုံရောက်ချင်ပါတယ်ဒီမှာဆိုတဲ့နေရာကိုမြောက်သေးဘူးဆိုရင်တော့မှအကောင်းတဲ့ပုံလေးမှပဲဘွားရှင်းတန်းခြင်းပါတယ်ဒါပေမဲ့ဘလောက်ပဲရှင်းတန်းခြင်းနဲ့ပြောပြောကိုယ့်ရဲ့ခန္ဓာထဲမှာဖြစ်နေတဲ့လောဘဒေါသမောဟကိုမထိန်းနိုင်တော့လေမသွားခြင်းမင်းနဲ့သွားရတာပါတယ်ဝိနိပါတဆိုတာအဲ့ဒါပြောတာမသွားခြင်းမင်းနဲ့သွားရတာမရောက်ခြင်းမင်းနဲ့ရောက်ရတာအဲ့ဆိုရင်မရောက်ခြင်းဘူးလားမသွားခြင်းဘူးလားမဖြစ်စေနဲ့အာကုသို့မဖြစ်စေနဲ့ပြောတာမဟုတ်ဘူးအာကုသို့တော့ဖြစ်မှာပဲအာကုသို့ဖြစ်တာမှန်တယ် do's right မဖြစ်စေနဲ့အပယ်ကြားခြင်းအကြောင်းကအကုသို့မဟုတ်ဘူးဒုစရအဲ့ကြောင့်ထိတ်ဆုံးမှသူပြတာလေဒုစရမကောင်းတဲ့အကျင့်နဲ့အကုသို့ဖြစ်တာကိုမကောင်းတဲ့အကျင့်လို့သူပြောတာမဟုတ်ဘူးဖြစ်တဲ့အကုသို့မထိနိုင်ပဲနဲ့ကာယကံဝစီကံမနောကံနဲ့ကျူးလွန်တာကိုမှဒုစရလို့ခေါ်ပါတယ်အဲ့ကြောင့်ဒီဝသေပြီးတဲ့နောက်အပယ်မကြားခြင်းမှုဆိုရင်ကာယကံဝစီကံမနောကံကိုထိမှာအဲ့ဒီမှာထိရခဲဆုံးကဝစီကံလေပြောမှာမနောကံမနောကံမြောက်တာလေအဘိဇာပြပါတာမိစ္ဆာတိတုံးခုပဲမနောကံမြောက်တာကျန်တဲ့မနောကံမမြောက်ဘူးဟုတ်ပြီနော်အဲ့ကြောင့်မနောကံခဏမေးထားလာ
ဦးဇင်းတို့ဘုရားဘာသာယုံကြည်တယ်ဆိုတဲ့ပုဂ္ဂိုလ်တွေအတွက်ဆိုရင်ကာယကံနဲ့ဝစီကံထိုင်ကိုထင်ဖို့လိုအပ်တယ်။တကယ်လို့မြာဝစီကံနဲ့ပြောမိတာမျိုးရှိမယ်ဆိုရင်တောင်းပန်လိုက်။ကာယကံနဲ့ဆိုတောင်းပန်လို့မရဘူးနော်။ကာယကံခံရတော့မှာ။လောပြီးတော့အော်ငါခံရတော့မယ်။အဲ့ဒီတော့ငါပြင်းမဖြစ်မယ်။ခံတဲ့ဘဝကိုမရအောင်ပြင်းမပြေအောင်သွားလိုက်။ပြင်းမပြေတော့ဘာမှမခံအောင်။ဟုတ်ပြီနော်။နောင်တော့မရနဲ့ပေါ့ဗျာ။နောင်တော့ရလို့ဘာမှမထူးဘူး။ကိုကိုစားဖြစ်တာကုသိုလ်တိုးလာတာမဟုတ်အကုသိုလ်တိုးတာပဲရှိတယ်။အဲကြောင့်ကိုကိုစားလုံးဝအဖြစ်မခံပါနဲ့။ဆိုလိုတာလူစကားပြောမယ်ဆိုနောင်တလုံးဝမရပါနဲ့။သင်္ကန်းစားယူပြီးတော့ပြုတ်ပြင်းမဲ့ဆိုရင်မကောင်းစရာအကြောင်းမရှိပါဘူးဗျာ။အခုဘဝမှာကြုံနေတဲ့တွေးကြုံနဲ့တင်ပဲလုံလောက်နေပါပြီ။နောက်ထပ်ဒီတဲ့ဆိုတဲ့တွေးကြုံရမှကောင်းတဲ့ဘုံရအောင်ကြင့်ပါလားကြိုးစားပါလားမေးကြည့်ပေါ့။အခုရတာနဲ့တင်ကြောက်နေပြီ။ဒါတော့မှနော်တဲဆုံးမှနေပြီးတော့ထမေရဲနေတဲ့ဘဝမဟုတ်သေးဘူးဘဝရဲ့ဒုက္ခဆိုတာအဲ့ဒါပြောတာဒါဝမဒုက္ခလို့မထင်တော့ဗျာဒီတဲ့ကြည့်တဲ့ဒုက္ခကိုတွေ့တာတော့ဒုက္ခလို့မြင်မှာမဟုတ်တော့ဘူးအဲ့ကြောင့်ဒုက္ခကင်းပြီတဲ့နိဗ္ဗာန်ရောက်ချင်တဲ့ဆိုရင်ဒုက္ခဖြစ်စေတတ်တဲ့လောဘဒေါသမောဟကိုလျှော့ပါလောဘဒေါသမောဟကြောင့်ဖြစ်လာမဲ့ဒုစရိုက်ကိုရှောင်ပါလျှော့လဲလျှော့ရှောင်လဲရှောင်မဲ့ဆိုရင်တော့တရားပါတယ်ဒုက္ခတိကလွတ်ကိုလွတ်မှာပါပဲဒုက္ခတိကလွတ်ရင်တော့ဒုက္ခတိရောက်မယ်ဒါပေမဲ့ကျင့်သုံးတဲ့အချင်းတော့ကမှန်ကန်တဲ့သိဉာဏ်မပါဘဲနဲ့ညာအကျင့်တဲ့စိတ်နဲ့ပဲလုပ်ခဲ့မဲ့ဆိုရင်နှက်ပြရောက်ပြီးအောက်ပြန်ဆင်းရတတ်ပါတယ်ကံကိုပဲမပြုတ်ပြင်ပါနဲ့ကံကိုညံလေးနဲ့ပြုတ်ပြင်ပြီးတော့ကြိုးစားသွားမဲ့ဆိုရင်မြင့်တဲ့မြင့်တဲ့ဘဝကိုရရှိမှာပါပဲเนาะအဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝကိုမြင့်တဲ့မြင့်ရင်းတဲ့ရင်းအောင်ကြိုးစားအားထုတ်မဲ့ဆိုရင်မိမိတို့မှာရှိနေတဲ့လောဘဒေါသမောဟကိုအလောဘအဒေါသအမောဟဖြစ်ပြုပြင်ပြောင်းလဲနိုင်ကြပါစေပြုပြင်ပြောင်းလဲနိုင်တဲ့အတိုင်းလည်းပဲသစ္စာလေးပါးမြတ်တရားကိုမြင့်မောပြုပြီးတော့ဘုရားဆရာကြီးတဲ့အရိယသူတော်ကောင်းများစံဝင်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာစံဝင်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တည်းဘုဒ္ဓံသာသနံစိရံတေထတုဘုဒ္ဓံသာသနံစိရံတေထတုဘုဒ္ဓံသာသနံစိရံတေထတုတန်တူတင်းတူတင်းနာများအောင်ကိုကျမ်းမှာစိတ်ချမ်းသာကြပါစေ။